ဖရပညာတဲ့လူလည်းအတိုင်းဝိုင်းလေပညာမတတ်ဘူးခမည်းတော်ကလည်းရှောက်ပြီးတော့ No fucking way ပညာတတ်မဟုတ်ဘူးအဲ့ဒါအဲ့ဒါပညာတတ်မဟုတ်ဘူးအဲ့ဒါစာတွေအော်ကြက်ထားတာစာတွေအော်ကြက်ပြီးဆရာဝန်ဖြစ်လာတာစာတွေအော်ကြက်ပြီးအင်ဂျင်နီယာဖြစ်လာတာစာတွေအော်ကြက်ပြီးတော့အကုန်ဖြစ်လာတာဘာမှပညာမတတ်ဘူးသဘောတွေမနိုင်ငံမှာပညာတတ်အတော်နေတယ်ပညာတတ်အတော်နေတယ်စာအော်ကြက်လာတဲ့သရောင်းသားတွေစာအော်ကြက်လာတဲ့အုံနောက်မရှိတဲ့ကောင်တွေစာအော်ကြက်လာတဲ့နှလုံးသားမရှိတဲ့ကောင်တွေအမှုပညာမရှိတဲ့နှလုံးသားမရှိဘူးနှလုံးသားမရှိဘူးလူစိတ်မရှိတဲ့ကောင်တွေလူရဲ့ဝိညာဉ်ပျောက်ဆုံးနေတဲ့ကောင်တွေနေထိုင်ရဖြစ်တယ်မြမကြီးဟာလူရဲ့စိတ်ဝိညာဉ်သေးဆုံးကုန်ပြီဖြစ်တဲ့လူတွေစာအော်ကြက်လာတဲ့ဆက်ရုပ်တွေနေထိုင်ရဖြစ်တယ်သူတို့ကသူတို့စာအော်ကြက်ပြီးဆရာဝန်ဖြစ်လာတာကိုစာပညာတတ်တဲ့ခေါ်တာသူတို့ကသူတို့စာအော်ကြက်ပြီးတော့အမဖြစ်ချင်းရဖြစ်လာတာကိုခိုးဆုံးပြီးတော့မဟုတ်တာကိုအကုန်လုံးလာတာကိုအဲ့ဒါသူတို့ကသူတို့ပညာတတ်တဲ့ခေါ်တာအဲ့ဒါ no fucking way no fucking way အဲ့ဒါခင်ဗျားတို့အဲ့ဒါပညာတတ်တယ်ပညာတတ်တယ်ခေါ်နေသေးရင်ခင်ဗျားတို့တော်တော်လွယ်နေပြီပညာတတ်တယ်လို့ခေါ်နေသေးရင်ခင်ဗျားတို့ကိုယ်တိုင်ကလွယ်တာရှင်းရှင်းလေးတော့အဲ့ဒီမြန်မာပြည်မှာရှိတဲ့လူများစုဟာသူ့ဘာသူဘာပွဲရရဖိအိတ်ရှိရရပညာတတ်မခေါ်ဘူးလားစာအော်ကြက်လာတဲ့ကြက်တူရဲတွေလူနှလုံးသားဝိညာဉ်ပျောက်ဆုံးနေတဲ့ကောင်တွေအမှုပညာကိုဘူးမသိကောမသိကောင်တွေခံစားချက်နဲ့တမရှင်တဲ့ကောင်တွေလူသားဆံမှုပျောက်ဆုံးနေတဲ့ကောင်တွေငါလုံးမတိုင်းပြီငါလုံးမသားတွေဖေးလုံးမတွေအများကြီးနေတဲ့တိုင်းပြီကိုပြည်တော်မစုရုပ်သေးသမရမြန်မာနိုင်ငံလို့ခေါ်တယ်ခင်ဗျားတို့အဲ့ဒါပညာတတ်တယ်နေနေတယ်လို့ထင်မှားသွားပြီ။ဘယ်နေရာသောသောပညာမတတ်ဘူး။အဲကောင်တွေကပညာတတ်မဟုတ်ဘူး။စာအော်ကြက်လာပြီးတော့ဘူဂျာလီဆံပြီးတော့ဒီနေရာတွေရောက်လာ။တခိုးတွေလူလိန်တွေအောက်တန်းသားတွေအောက်တန်းသားတွေကိုခင်ဗျားတို့ပညာတတ်လို့ထင်နေသေးကာလပဲလို့ခင်ဗျားတို့နိုင်ငံကအဲ့လိုအောက်တန်းသားတိုင်းဖြစ်နေမှာ။လူလုံးမနေတတ်တဲ့ဟာတွေလူလုံးမနေတဲ့လူတွေအများကြီးနေတဲ့နေရာကိုမြန်မာနိုင်ငံလို့ခေါ်တယ်။မိုးလီမိုးချုပ်လူတည်ညာမရှိတဲ့ဟာတွေကိုမြန်မာနိုင်ငံလို့ခေါ်တယ်။လူဆိုင်နှလုံးသားဝိညာဉ်နဲ့မနေတဲ့ဟာတွေကိုမြန်မာနိုင်ငံလို့ခေါ်တယ်။လူလိန်နဲ့မွေးဖွားကြီးပြင်းရနိုင်ငံကိုမြန်မာနိုင်ငံလို့ခေါ်တယ်။လူလုံးမနေတဲ့ဟာတွေကြီးပဲ။အများစုကလူလုံးမနေတတ်ဘူး။ကျောင်းဆက်တက်တော့လည်းခင်ဗျားဘာဖြစ်မှာလဲ။လေနီးတွေညာနီးတွေခိုးစားနီးတွေပဲတင်မဲ့ဟောခင်ဗျာဘာလုပ်မလို့လဲအဲ့เจ้าတွေကအဲ့ဒါတခါတည်းဖြက်စီးပြရမှာတခါတည်းအဲ့ဒါလေကွင်းထဲမှာပြပြွက်သွားအောင်လုပ်ပလိုက်မှာစောက်ပေါ်တွေလူငယ်တွေကိုခေါ်ပြီးလူလိန်ဖြစ်အောင်စောက်ပေါ်တွေဖြစ်အောင်လုပ်နေတာနွားတွေဖြစ်အောင်လုပ်နေတာလေကွင်းထဲခေါ်ပြီးနွားဖြစ်အောင်လုပ်တဲ့တက္ကသိုလ်တွေအဲ့တက္ကသိုလ်တွေအားလုံးကိုပြားပြားဝတ်သွားအောင်လေကွင်းမှာပဲမြေမုတ်ဖြစ်သွားအောင်ပြန်လုပ်ရလိမ့်မယ်အဲ့တက္ကသိုလ်တွေဆက်ရှိနေသူရဲ့အဲ့ဒီစောက်ပေါ်တွေအောက်တန်းသားတွေဘူးမဒီကောမဒီလေငါလုံးမသားလေးတွေကိုမွေးထုတ်ပေးနေမှာပဲအဲ့ဒီเจ้าတွေရှိနေသေးတယ်ပညာရေးကိုအဲ့လိုမျိုးစောက်တလွဲတွေသုံးချပြီးတော့အဲ့လိုနွားတွေမွေးထုတ်နေတာပဲအဲ့ဒါတက်ကတော့မဟုတ်ဘူးနွားချံနွားချံတက်ကတော့လုံးမခေါ်နဲ့အဲ့ဒါနွားချံဟိုကောင်ဟိုကောင်ကောင်းစားဆိုတဲ့ကောင်ငါလုံးမသားကောင်းဆက်မင်းကောမောင်တလီမလားမလီဘူးလားငါလုံးမသားကောင်းဆက်အောက်တန်းသားတွေဘောက်လောက်သားတွေဟာနေ CV ဖောင်ရေးတော့မရရနေမယ်ငါလာမပြောနဲ့လို့ပြောနေလီးလို့ပဲလူလို့နားမလဲတဲ့ငါလုံးမသားတွေမင်းလို့ကောင်မျိုးတွေများနေတာဘယ်နှခါပြောပြောနားမလဲဘူးဘလောက်ပြောပြောမမှတ်ဘူးလီးလို့ပဲငါလုံးမသားကောင်းဆက်ထွက်သွားမင်းငါရှော့ကြည့်ဖို့မတန်ဘူးထွက်သွားငါရှော့လာမကြည့်နဲ့ဟောင်းမင်းဘယ်တော့မှမလာနဲ့တခါရထွက်သွားမင်းမိုက်ကိုမကောက်သွားငါလုံးမသားအောင် MT တိုင်းငါလုံးမသားမင်းလက်ထွက်သွားလစ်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 ကောက်ဆက်
ငါမင်းကိုပြောနေတဲ့လစ်တော့မင်းတောင်းမနေငါလို့မရှိဘူးမင်းအောက်တန်းသားငါလူလို့ပြောတဲ့အခေါက်တသိန်းလောက်ရှိပြီအောက်တန်းသားပေါက်လောက်စားတဲ့ကောင်လေးစောက်အလှူခံတဲ့ကောင်လေးအကြောင်းငါရှိမှလားမပြောနဲ့ဒါမင်းတို့နေရာမဟုတ်ဘူးအောက်တန်းသားနဲ့ငါ့ကိုလာတမ်းမကြီးနဲ့မင်းနားမထောင်နဲ့တော့မင်းဘလောက်ပဲနားထောင်ရင်နားထောင်ရင်နားမထောင်နဲ့တော့ငါလုံးမသားလေးထွက်တော့လူလို့နားမလဲတဲ့ဟာဘလောက်ပြောပြောလူလို့ကိုနားမလဲလားလူလို့ကိုနားမဟုတ်မလဲဘလောက်လူလို့ပြောပြောနားမလဲဘူးဘနဲ့ချိန်ပြောပြောနားမလဲဘူးလူမဟုတ်တာလူတွေမဟုတ်တော့ဘလို့ပြောပြောနားမလဲတာပါများဆန်းလို့လေလူလို့မပြောလို့မရတဲ့ကောင်နေလူလို့ပြောလို့နားမလဲတာမဆန်းဘူးလူလို့နားလဲအောင်လဲကြောင်းရဲ့အစ်မပေးဘူးလီးပဲအဲ့ကြောင်းတွေကိုခင်ဗျားတို့စက်ဖွင့်နေအောင်မယ်ဆိုရင်အဲ့ကြောင်းတွေကိုခင်ဗျားတို့အမောက်ပြအောင်မချိန်သေးဘူးဆိုရင်ခင်ဗျားတို့စက်ခံခင်ဗျားတို့စက်ခံဟုတ်ကောင်မင်းမထွက်သေးဘူးလားမင်းမထွက်သေးဘူးလား RMT သိမ်းမင်းမထွက်သေးဘူးလားမင်းကငါလက်ခိုင်းနေပြီနော်လူမမဟုတ်တာလူလိုပဲနားလဲမလဲမြေလန်နေတာမြေလန်ရမှာမဟုတ်ဘူးမြေလန်နေတာမြေလန်နေတာမြေလန်ရမယ်လို့စဉ်းစားနေ is fucking late ကျွန်တော်မြေလန်တော့နောက်ကျနေပြီခင်ဗျားအခုမှစဉ်းစားတော့ဆိုရင်အရန်နောက်ကျနေပြီနားမလဲတဲ့ဟာတွေကိုဘာလာလာလုံးမှမသိဘူးမင်းတို့ကြည့်တာငါမကြိုက်ဘူးလို့ပြောနေတာအောက်တန်းသားတွေရဲ့အောက်တန်းသားတွေကြည့်ရအောင်ငါဘဝအောက်တန်းသားမဟုတ်ဘူးငါလေတယ်ငါအချိန်နေတယ်ငါ energy ကအောက်တန်းသားတွေအတွက်မဟုတ်ဘူးလီးလို့ပဲလူလို့နားမလဲတဲ့ဟာတွေကြီးပဲတိုင်းကလုံးအဖိုးတွေဘွားတွေလည်းလူလို့နားမလဲဘူးအဖေတွေမိတွေလည်းလူလို့နားမလဲဘူးကိုယ်ကလည်းဖုံးကြီးကလည်းလူလို့မသိဘူးလူလို့နားမလဲဘူးဆော့ဘောတွေဖြစ်ကုန်ပေါကားတွေရိုက်မြန်မာတိုင်းကလည်းဘောကားရိုက်ငါလုံးမသာဘောကားတွေရိုက်နွားဆိုရင်တော့အမဲသားဖြစ်သေးတယ်နွားဆိုရင်တော့နယူးဇီလန်လာတဲ့beef ကသေးကြီးသေးတယ်အဲ့ငါလုံးမသာတကုံတက်ကတော့ထွက်တဲ့နွားတွေတာဝတက်ကတော့ထွက်တဲ့နွားတွေကြိုက်တဲ့တက္ကသိုလ်ကထွက်တဲ့နွားတွေလီတက္ကသိုလ်သားဖဲရိုက်ပြီးတော့ဖုံချောင်ကြီးပြန်လာတဲ့ဟာတွေဟာလောမှန်သားတွေလီမော်လပညာတက်ဘောတက်စောက်ဘွဲတွေကိုသွားပြီးတော့မဲတပွဲတက်လိုက်နှစ်ဘွဲတက်လိုက်အဲသုံးလေးဘွဲတက်လိုက်အဲ့ဒါကိုလူလို့ထင်နေတာစောက်ဘောပြင်းနေတာမသိဘူးဘွဲတက်ပုံကြီးအိမ်မှာချဲ့ရပြီးတော့ပြီးလည်းပြီးခိုးစားနေနေရာရှိသွားတော့တာပဲဌာနဆိုင်ရာကြီးသွားပြီးခိုးစားတော့တာပဲသူတို့ကသူတို့ပညာတက်တယ်ထင်နေတာသောဘွဲယူဖို့အဲ့မှာမိဘမှမရှိနေအောင်မှာမိဘအဲ့ဒါချမ်းပေါင်ပြီးတော့ဘွဲယူဖို့ဖွယ်နှင်းတပင်အတွက်ကိုအဲ့ဒါလောက်နေချာစောက်ဘောတွေကြီးပဲမိဘတွေကလည်းစောက်ဘောတွေကိုဗျလူကြီးမိဘတွေကလည်းစောက်ဘောတွေအဖိုးဖွားတွေကလည်းစောက်ဘောတွေနာကန်တလုံးမှလူလိုမသိတဲ့ဟာတွေမြီးတွေကလည်းစောက်ဘောတွေအဲ့ဒါတက်ကတော့တက်ပြီးအဲ့ဒါပတ်ကြွားနေအဘွဲရပြီမြီးလေးဘွဲရပြီဘောဘွဲရလီးဘွဲရငါလောမှသာတွေကြီးပဲမင်းတို့နိုင်ငံကတလောက်ပြောနေလည်းမနာတတ်သေးဘူးစက်ပဲစက်မမဟုတ်တခိုးတွေတိုင်းပြီအောက်တန်းသားတွေနေတဲ့တိုင်းပြီစောက်တုံးသားလို့မရချဲပေါင်ချာသားလို့ချဲပေါင်ချာမှာပတ်ဝင်အဲ့ဒါပတ်သက်ရအောင်မယ်ချဲပေါင်ချာလောက်တော့သုံးသားလို့မရတဲ့ဘွဲလက်မှတ်ကိုလာလီးလို့လာပြီးတော့အဲ့ဒါစောက်ဘွဲနင်းသမင်းနဲ့တက်စောက်ဆန်နဲ့ဂုံအဲ့ဒါကိုဂုံယူပြီးတော့ခွေးရခွေးပဲနွားနွားပဲလူလိုမသိတာလူလိုမသိတာစောက်ဘောကစောက်ဘောပဲလာမကြည့်နဲ့ပညာတတ်အောက်တန်းသားတွေငါရှိုးလာမကြည့်နဲ့မင်းတို့ကမင်းတို့ပညာတတ်ထင်နေလာမကြည့်နဲ့ငါမကြိုက်ဘူးငါရှိုးငါပိုက်နေလာမကြည့်နဲ့ဒီလောက်နေလို့နေလဲမရှက်တတ်ဘူးလူလိုနားမလဲဘူးဗမာပြည်ကလူတွေစောက်ရှက်မှမရှိစောက်ရှက်မရှိတဲ့အတိုင်းမျိုးမြန်မာပြည်လို့ခေါ်တယ်စောက်ရှက်နည်းနည်းလေးမှမရှိတဲ့အတိုင်းမျိုးမြန်မာလူပြည်လို့ခေါ်တယ်အဖိုးတွေဘွားတွေခက်ကလည်းစောက်ရှက်မရှိဘူးအဖေတွေအမေတွေခက်လည်းစောက်ရှက်မရှိဘူးသူတို့လည်းထလည်းကြောက်တော့စောက်ချက်မရှိဘူးတာသမီးတွေလည်းစောက်ချက်ရှိအောင်မမွေးတတ်ဘူးသူတို့ကသူတို့လည်းစောက်ချက်မရှိဘူးတနင်္ဂနွေလုံးစောက်ချက်မရှိတဲ့ဟာတွေများနေတာအောက်တန်းသားပညာမတတ်စောက်ချက်မရှိတဲ့လူမမဟုတ်တာသူတို့ကဖုံးဝင်နေတဲ့ကောင်ဖုံးဝင်နေတဲ့ကောင်မြန်မာပြည်မှာလူအများစုကခင်ဗျားတို့မိုးလေးအပြင်ထွက်လိုက်တာနဲ့အဲ့ဒါဖုံးဝင်နေတဲ့ကောင်တွေပဲတွေ့ရမှာပဲအလိုမရှိတဲ့နေရာမှာနေလည်းမရှက်ဘူးသူတို့သူတို့တပွားလုံးမမရှက်ဘူးခိုးစားလည်းမရှက်ဘူးမဟုတ်ကောင်ကလှုပ်စားလည်းမရှက်ဘူး
လိန်စားလည်းမရှက်ဘူးပဇန်ရရင်ပြီးရောပဇန်ရရင်ဖင်ခါတဲ့ဟာပဇန်ရရင်ဘလိုဂျော့လုပ်တဲ့ဟာပဇန်ရရင်အဲ့မှာအကုန်လုပ်တယ်ဖူတီလစ်ကင်းလုပ်တယ်ပဇန်ရရင်အကုန်လုပ်တယ်ပဇန်လွယ်လို့ဘာမှမသိတဲ့လူတွေကြီးပဲနေတဲ့တိုင်းမျိုးမြန်မာပြည်လို့ခေါ်တယ်အဲ့လိုစံကုန်မြေလေးတွေတေဝါလဲဝမ်းမနေဘူးစံကုန်မြေလေးတွေကတိုင်းမျိုးလဲမထူထောင်နိုင်ဘူးစံကုန်မြေလေးတွေကဘူဂျာလီဆက်ဆံပြီးတော့အဲ့ဒါရှေ့သွားနေတဲ့ခရီးတွေအကုန်လုံးဖျက်ဆီးမှာပဲစံကုန်လေမြေလေးတွေကိုစံကုန်မြေလေးနဲ့တန်အောင်ဆက်ဆက်ရမယ်စံကုန်မြေလေးတွေကိုခင်ဗျားတို့ဘာမှစောက်ထားထားတဲ့အကြောင်းမရှိဘူးစံကုန်မြေလေးတွေကိုစံကုန်မြေလေးတွေနဲ့နွားတွေနဲ့တန်တဲ့နေမှာထားပါနွားတွေကိုနွားကြံနေမှာမထားရင်ခင်ဗျားတို့မျိုးတဲလာပြီးခွေးလိမ့်မယ်ကျွန်းတွေကိုကျွန်းနေမှာထားပါပက်ဆက်ရဲ့ကျွန်းတွေကိုကျွန်းနေမှာထားပါကျွန်းတွေကိုလေဘေးကိုကြိုးချီထားပါကျွန်းတွေကိုရှောက်မဟုတ်ကောက်ကရှောက်လို့မှဆိုလို့ကျွန်းတွေကိုကျွန်းလို့ပဲဆက်ဆံပါခင်ဗျားတို့ကျွန်းတွေကိုအဲ့ဒါနေရာပေးပြီလို့ခင်ဗျားတို့အိမ်ဦးကတက်ပြီးချီးပါနေတယ်။နွားတွေကိုနေရာပေးပြီလို့ခင်ဗျားတို့တွေကိုအဲ့ဒါဂျုံနဲ့လိုက်ခွေနေတာ။အောက်တန်းသားတွေကိုနေရာပေးပြီလို့အောက်တန်းသားတွေဆိုရတက်လို့နေတာ။ဒါပဲပါစမ်းလို့လေ။စောက်ပေါ်လေမရှိတဲ့ပြဿနာကိုပတ်ပြီးရှာနေ။ရှိတဲ့အရေးမြစ်ကိုဘယ်တော့မှမရှင်းဘူး။စောက်အလှခံပြီးစားတဲ့တိုင်းပြီ။ငါလိုးမှတိုင်းပြီ။အလှခံစားတဲ့တဒေါန်းသားတိုင်းပြီ။တတလုံးလူခံစားတဲ့တတောင်းတာတိုင်းပြီဟေးငါဘာကောင်လဲသိချင်းမင်းစောက်စရာငါဘာကောင်လဲဟိုမသိတာဟေးလစ်ဆဲရောက်ဘာလို့လဲအကောင်ဘာလဲစိုင်းရံဘာလဲဖြီးတဲ့ဘောပဲဟေးငါလုံးမသားလေးနွားလေးတတောင်းသားလေးအောက်တန်းသားလေးပြင်းမတက်လေးဘူးကြလီကောင်လေးစောက်ပေါ်သားလေးငါဘာကောင်လဲမသိမင်းလားငါရှိုးလာမကြည့်နဲ့မင်းကနင်ထုတ်တယ်ထွက်မင်းကနင်ထုတ်တယ်ထွက်အသေးပုံတစ်ခုနဲ့အောက်တန်းသားလေးစောက်ချောက်လေးဘူးကြလီလေးနွားလေးနွားလေးထွက်ရောက်စာရန်န်ဘီဆိုတဲ့ကောင်ထွက်အသေးပုံတစ်ခုနဲ့ကောင်လီမင်းမအသေးနှလုံးမှမရှိပဲနဲ့ငါချိုးလာကြည့်နေလီငါဘာကောင်လဲသိကြည့်စုံသန်းလေစောက်ပေါ်လေ research ရောမလုပ်ဘူးတဲ့ကောင်လေဘဝမှာ research ဆိုဘာမှတော့မသိတဲ့အောက်တန်းသားလေငါလုံးမသားလေငါချိုးလာမကြည့်နဲ့ငါလုံးမသားလေငါချိုးလာမကြည့်နဲ့ငါလုံးမအောက်တန်းသားလေနွားလေတောင်းသားလေလူလိန်လေကျုံနေငါရှိုးလာမကြည့်နဲ့ဟာငါလိုမသားတွေငါထိုင်ဘလို့မရတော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 ့သွားသွားတကောင်မီးတကောင်မလို့မယ်ခင်ဗျားတို့ဘာမလို့ရင်ကျွန်တော်လုပ်ပြီကျွန်တော်ကစောက်ကြောတင်းတယ်ငါနဲ့လာပြီးစောက်ကြောတင်းတဲ့ကောင်မယ်အကုန်လုံးပေကုန်မှာပဲငါနဲ့စောက်ကြောလာမတင်းတဲ့ငါနဲ့ပြန်ရရင်အကုန်ကျိုးမှာငါနဲ့လာရိုက်တဲ့ကောင်မယ်အကုန်ကျိုးမှာငါနဲ့လာရိုက်တဲ့ကောင်အကုန်ကျိုးမှာမင်းတို့တတိရှင်လို့မင်းတို့မာတယ်ဆိုတော့မင်းတို့အဖိုးအဖေးမေတွေမပြန်မေးလိုက်အောင်မင်းတို့အဖိုးဖွားတွေမပြန်မေးလိုက်အောင်ကျွန်တော်တို့မျိုးရိုးကမာလာလို့စောက်ကြောတင်းလာလို့ကျွန်တော်တို့မျိုးရိုးကမာလာစောက်ကြောတင်းလာလို့မင်းတို့မျိုးရိုးအဖေးဖိုးအဖိုးဖွားတွေကိုပြန်မေးပြီးတော့မှငါရှိုးလာကြည့်ငါနဲ့ပြန်ရရင်မင်းတို့ကျိုးမှာတော့ငါလုံးမသားလေးငါနဲ့စောက်ကြောပြန်တင်းမင်းတို့ကျိုးမှာတော့မင်းတို့တစ်သက်လုံးဘာမှမလုပ်ဘူးတော့အောင်မြင်အောင်ဘာမှမလုပ်ဘူးတော့မင်းတို့ကောင်းခင်ဗျားတို့လည်းအကောင့်တွေကိုတခါတည်းဘန်းမလိုက်သားပါကျွန်တော်ဘန်းတာမရလို့ဒီမှာလိုမအမိုက်တွေတိုင်းမီရဲ့အမိုက်တွေငါလိုမသားတွေညိုးနဲ့ရိုးနဲ့ငါလိုမတွေလီးငါလိုကောင်မျိုးနဲ့လာပြီးစောက်ကြောလာပြန်တင်းနေတယ်မင်းတေဝါမသားလေးရဲ့မင်းတို့ဘာမှလီးပတ်သက်နောက်လိုက်နေတဲ့ဟာတွေဘာမှဆုံးချုံမခံနိုင်ဘဲနဲ့လာပြီးငါနဲ့ပြန်ရိုက်နေမင်းကလည်းမင်းအဖေဖေသွားမေးလိုက်မင်းကိုယ်ဝယ်တဲ့ဆရာတော်ကြီးကိုငါနဲ့ပြန်မိုက်မိုက်မလားမေးလိုက်ဟယ်လိုမသားလေးမဟုတ်ဘူးတတဆဲနေတာအဖက်လောက်နေတာမဟုတ်ဘူးအဲ့ကောင်တွေကိုမြောင်းနဲ့ကန်ချနေတာခွေးဝဲသားတွေကိုမြောင်းနဲ့ကန်ချနေတာအဖက်လောက်နေတာမဟုတ်ဘူးအမိုက်တွေမီးရှို့နေတာငါရှို့လာမကြည့်ပါနဲ့ဟုတ်ပြီချင်းနေချိုးသားတွေချင်းနေနော်အဲ့ငါလိုမသားလေးကိုငါဘန်းလို့မရသေးလို့အဲ့အသေးပုံတစ်ခုနဲ့စောက်ချောက်လေးကိုငါဘယ်လိုလုပ်ရမလဲမသိခဏနေခဏခဏအဲ့အသေးပုံတစ်ခုနဲ့အဲ့အသေးပုံတစ်ခုနဲ့စောက်ချောက်လေးကိုငါဘယ်လိုလုပ်ရမလဲဆိုတော့အာယောတွာ
Okay. Jodoh ye, cene. Atau mana ya, biar nama sih. Atau mana ye macam jiwa lu. Izi, ayat orang dari saya lu, jono dah cai dia pernah ya, wenwen. Ayat orang dari ya, macam saya, terus terus lulu cene. Terus terus lumau lah terus mesti. Eba, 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 main sahaja ni ngau labi ada lah. Main luya tu orang wenye lah. Main orang temu orang tu solo luya mau wenye lah. Main orang tu solo tu main orang khosa lah, terang lah, outan lah, pinya mana ni kau ni? Soi macam ni, macam ni, outan lah, macam ni. Nasi lah macam ni. Li bahala lo mana mesti? Bahari lah lo mana mesti? Outan lah ni, malari lah mana aku? Cheng sah biro, ada no delay dah lah, jauh lah. Tuh leh nama ni kau mah. Lupa mana? Mila ni lah. Tak kerja ayun ni lah mahu. Perlu dah ini. Perlu dah ini. Howde? Tali. Mino apot ada de. Mino pel ada de. Mino pel ada udang dah. Mino pel ada udang dah. Mino nengah hari udang dah ini. Li. Outan hari, terus terus luya awen ni dia ni dah biasa nak, memang dia macam orang jinilah. Outan hari ka, terus terus, lalai, memang balau cina, nak lawi ni lecino miao, dah lawi ni lecino miao, malu mah dah le, outan hari, siapa ni dah mah, tuan mah kuah, ayo naudi, mau berdua mah abis dia, cina mau berkau mah abis dia malu. Jono sabore apa lah jono macai buih, tak buih lembut. Sabore laci lah jono macai buih. Tiga kau mula. Sabore outan hari, pumidi komidi ni, lulei ni, lunya hari. Ngah loma dah lirah, lulo nama lirah, apa tu? Adi outan dah bawlau sahre, CV phone ni kawal dah yellow meyare hari. Ngah si lama mana kuah, ngah loma dah lirah, lulo lama apa tu? Tiga kau mula. Ayo ngaloma dari ulolom lembut itu. Di sah dua dari itu. Nenek ngaloma, minum ngaloma, kan? Minum ngaloma, minum ngaloma. Outan dari ya, suai ni ya, tula. Outan dari ya, jangan show suai ni ya. Macam ni aja lembut ni lah. Macam ni aja lembut ni lah. Outan dari ya, alu outan dari luya, tuan biro kongga show mah labi orang ini. Outan na Paulo sahre nyoyori, bumi di kau di tamai mesir dehari. Nainga kau nyo baham lo bule hari. Amu air naudi, alu kan sahre hari. Tada ni sahaya miare. Tengke, CV phone yellow miare dan sahre. Um, turu apa jahat ini. Ada jauh ni, ai time ya, nuari pora ubi, sabori pora uba, sabori pio pora ubi, sabori yang bori. Pina mada de sab outan na yang bori. Turu pina de ini. Kau dah ni dah, outan dah. Ngarang dah ni, ngarang dah di ni mian. Terin pergi, terin dua per. Tadi terin tanam aku, tadi terin tanam aku, tadi terin tanam aku. Terin pergi, terin dua per. Nasi ni. Aduh, kamyau ni ngah mah. Lulei ni, ni dah time. Lulei ni lo balu biol le. Jobian, jobian, jobian. Mau bu, taro cowa mama itu lah. Cina tidak bukan ni ada. Cina TV bukan ni dekau ni. Saya tu ni selain ni lolo TV bukan ni dekau. Saya kan ada paham sih. Aku ni u, nalo nari kain sah ni. Tada sen ni, tada aku ni ya bawa mailu. Aku ni mioyo senja mailu. Turun nalo nari turun mati lu. Kau bawa kau mati lu. Kau sah sen kau mati lu. Alat kaya saya lola, niya ini mabio ang saya bilai, nyone jone outan hari malu saya bilai, pasang kota ni dekom. Lulei ni tak kowe ni lah, kami outan ni, kami ada dua lulei ni tak kowe, okay, tak kowe ni cawan nama biom, di ni lulei ni cawan biom. Dah. Nah, tangkong jual di show mahuk.
ဒါတရင်ထဏမဟုတ်ဘူးနားထောင်ကောင်းလူကြကောင်းပြောပြီးလိန်စားနေတဲ့ရှိုးမဟုတ်လိန်တိုင်းကြည့်ရင်လိန်နေတဲ့လူတွေသွားကြည့်ပေါ်ပါတယ်ခင်ဗျာခင်ဗျားတို့နိုင်ငံမှာလူလိန်ရပေါ်ဆုံးပဲဟာလိန်တာကြည့်ရင်လိန်နေတဲ့ဟာတွေသွားကြည့်ပေါ့ဘာလို့ငါရှိုးလာကြည့်တာလဲလိန်တာကြည့်ရင်နားထောင်ကောင်းနေတာကြည့်ရင်ခင်ဗျားတို့ Facebook မှာသွားကြည့်ပါလားလိန်နေတဲ့ဟာတွေအများကြီးပဲသဘောတွေအများကြီးပဲမစားဝါကမပြောပြီးလိန်စားနေတာဟာအများကြီးပဲအဲ့လူလိန်နေသွားကြည့်လေငါရှိုးကဘာလို့ချိန်ပေးပြီးလာကြည့်နေရလဲမင်းတို့စွဲနေတာတရောင်းသားလေးတွေမင်းတို့စွဲနေတာမင်းတို့စွဲနေတာကန်းနေလို့ကိုရိုက်ဖွင့်နေတာရိုက်ဖြောင်းနေတာဒီတိုင်းမျိုးကိုရိုက်ဖြောင်းနေတာရိုက်ဖြောင်းနေရိုက်မဖြောင်းလို့မရဒီတိုင်းမျိုးကိုရိုက်မဖြောင်းရင်ခမားတို့တရောင်းသားနေနေရမှာခမားတို့တရောင်းသားနေနေမှာအဲ့လိုကောင်မျိုးတွေအသေးပုံနှစ်ခုနဲ့ကောင်မျိုးတွေပန်းရောက်စောက်ချောက်စောက်ချောက်အဲ့ကောင်စောက်ချောက်အဲ့ကောင်ဖင်ခံနေတဲ့ကောင်တလားခမားတို့ဒီတိုင်းမျိုးမှာအဲ့လိုကောင်မျိုးရင်းနဲ့စက်နေချင်းလားစက်နေချင်းခမားတို့အဲ့ကောင်တွေကိုတီးခံအဲ့လိုအောက်တန်းသားတွေနဲ့စက်နေချင်းရင်ခမားတို့တိုင်းမီကဘာစနစ်နဲ့သွားသွားဘယ်အစိုးရအုပ်ချုပ်အုပ်ချုပ်အဲ့အောက်တန်းသားတွေပြည့်နေတဲ့မြတ်ကာလပတ်လုံးခမားတို့တိုင်းမီကဘယ်တော့မှလူဖြစ်တဲ့တိုင်းမီဖြစ်လာမှာမဟုတ်ကြိုက်တဲ့အစိုးရကိုကျင့်သုံးကြိုက်တဲ့စနစ်ကိုကျင့်သုံးကြိုက်တဲ့အစိုးရအုပ်ချုပ်တလားโอเคท่าละไอ้กองนี่ก็ท่าละไอ้กองนี่ก็จนซဲလို့ว่ะซဲလို့ว่ะไอ้กองนี่อ่ะမျိုးย่อไม่ရှိတဲ့กองအောက်တန်းသားမျိုးย่อတွေမဘာသားမျိုးย่อတွေပူဇာလီမျိုးย่อတွေတောက်တော်သားတွေအောက်တန်းသားတွေท่าလိုက်တော့ကျွန်တော်စကလုံးတွေအောင်ယဉ်ကျေးနေသေးတယ်ไอ้กองนี่เนี่ยတန်တဲ့စကလုံးရှာမရတော့ท่าလိုက်တော့အဲ့ဒီအောက်တန်းသားတွေကိုဘယ်သူမွေးထုတ်လဲတိလားအဲ့ဒီအောက်တန်းသားတွေကိုဘယ်သူတွေမွေးထုတ်လဲတိလားခင်ဗျားတို့ကျွန်တော်ပြောမယ်လူလိန်တွေကိုဘယ်သူတွေမွေးထုတ်လဲတိလားလူလိန်တွေကိုဘယ်သူမွေးထုတ်လဲတိလားအော်အဆက်မှမရှိတာဘယ်လိုအဆက်မှလဲဗျခင်ဗျားတို့ကလည်းလူလိန်တွေကိုဘယ်သူတွေမွေးထုတ်လဲတိလားပြောပြလူလိန်တွေကိုမိဘတွေမွေးထုတ်တယ်လူလိန်တွေကိုအမေတွေမွေးထုတ်တယ်အဖေတွေမွေးထုတ်တယ်အိမ်ထဲမှာတွေကလူလိန်တွေဖြစ်အောင်ကျင့်ပေးလိုက်မွေးပြီးကြတဲ့ကျင့်ပေးလိုက်တာပြည်သူတွေမဟုတ်ဘူးမိပါတယ်မိပါတယ်လူလိန်တွေဖြစ်အောင်ကလေးတွေကိုအိမ်ထဲမှာမိပါတယ်မွေးလိုက်တာဗျခင်ဗျားတို့ကလည်းအိမ်ထဲမှာလွတ်လပ်စွာပြောဆိုခွင့်မရှိဘူးအိမ်ထဲမှာဒီမိုကရေစီမရှိဘူးအိမ်ထဲမှာကလေးလူအထားမခံအိမ်ထဲမှာအာဏာရှင်ကဘယ်သူတွေလဲမိပါနှစ်ပါးပဲအာဏာရှင်ကမိပါနှစ်ပါးဖြစ်တယ်အိမ်ထဲမှာလူလိန်လေးတွေဖြစ်အောင်လုပ်ပေးလိုက်တာကအဲ့ဒီအာဏာရှင်မိဘနှစ်ပါးအဲ့ဒီအာဏာရှင်မိဘနှစ်ပါးကဘယ်ကနေဆင်းသက်လာလဲဆိုတော့အာဏာရှင်မိဘနှစ်ပါးကနေဆင်းသက်လာလက်ဦးစရာမိနေဖဟုတ်တယ်မိနေဖကအာဏာရှင်ဖြစ်နေဘာဖြစ်လို့လဲဆိုတော့သူတို့အဖေအမေတွေကလည်းအာဏာရှင်တွေပဲသူတို့အဖိုးဘွားတွေကလည်းအာဏာရှင်တွေပဲပေါ့ပြီလားလက်ဦးစရာမိနေဖအဲ့တော့လူလိန်လေးတွေဖြစ်အောင်မွေးထုတ်တာဒီအဲ့ဒီမိနေဖအဲ့ဒီလူလိန်လေနဲ့မွေးထုတ်အောင်အာနာရှင်မိဘနှစ်ပါးကိုမွေးထုတ်တာလေအာနာရှင်မိဘနှစ်ပါးပဲအဲ့ဒီအာနာရှင်မိဘနှစ်ပါးကိုမွေးထုတ်ခဲ့တာလေအဲ့ဒါအာနာရှင်မိဘနှစ်ပါးပဲဘာဖြစ်လို့လဲဆိုတော့ဒီနိုင်ငံဟာအာနာရှင်နိုင်ငံမဟုတ်လို့ရှင်းတယ်နော်ခမားတို့ source ကိုမရှာဘဲနဲ့ဘယ်တော့မှအဲ့ဒါစံစင်ရာဂျပွေးလိုက်နေတာစံစင်ရာဂျပွေးလိုက်နေတာကြောင်းကိုရှောက်လာတဲ့ကလေးတွေဟာလိန်တက်ပြီးသားပဲသူငယ်လမ်းစတတ်တဲ့ကလေးတွေဟာလိန်တက်ပြီးသားပဲမူကြောစားတတ်တဲ့ကလေးတွေဟာလိန်တက်ပြီးသားပဲအကောင့်ပြောမူကြောရောက်လာတဲ့ကဆရာမကိုလိန်တက်ပြီးသားဘာလို့ဆိုသူတို့ကမိဘတွေကိုလိန်လာတာသူတို့ကမိဘတွေကိုလိန်လာတာတဘောပေါက်လားမိဘတွေကိုလိန်လာငယ်ငယ်တွေကလိန်လာလူမှန်းသိတဲ့စကားပြောတဲ့ထက်ကိုယ်ရင်ပတ်တဲ့ဟာကိုအမှန်မပြောရဲဘူးအမှန်ပြောရင်ခေါင်းခေါက်ခံ
ရှင်ဘတ်တဲ့အမှန်တိုင်းပြောရင်ပါရိုက်ခံရှင်ဘတ်တဲ့အမှန်တိုင်းပြောရင်အဲ့ဒါမဟုတ်ဝယ်မကြွေးဘူးရှင်ဘတ်တဲ့အမှန်တိုင်းပြောရင်ကစားတဲ့အဝယ်မပေးဘူးငါမိဘပြောတာကိုလုပ်အော်မင်းကလည်းလောက်လေးချိလိုက်ပါလားထက်လင်းလောက်ချိလောက်ချိမင်းရဲ့ဖိုးဖွားတွေပဲခေါ်ပြီးလောက်ချိဟုတ်တယ်ငါသူတော်စင်မင်းသိတာပဲငါ့ကိုသူတော်စင်မှန်းတော့မင်းသိတာပဲလောက်ချိသားကြီးလောက်ချိငါကောင်းကြီးပေးမယ်မင်းနှစ်ဖူးကိုငါလီးနဲ့ထောက်ပြီးကောင်းကြီးပေးမယ်နော်ကြုံရင်ဆောက်သွားပြီကြုံရင်ဘလို့ကြော့ပါပေးသွားပြီကြားလားသူတော်စင်ကြီးဆိုတော့မင်းသိနေတာပဲအဲ့ဆိုညင်ညင်လေးနားထောင်တော့ညင်ညင်လေးနားထောင်တော့လက်အုပ်ချပြီးနားထောင်โอเคနော်အေးမင်းအဖေမေတွေပါခေါ်ပြီးတော့လက်အုပ်ချပြီးနားထောင်ခေါ်ပြလားဟုတ်ပြီလားအေးဆောက်တော်သားဆောက်ဘောအဲ့တော့ခမားတို့နိုင်ငံမှာကဘသူကစမကောင်းတာလဲဆိုတော့မိဘကစမကောင်းတာမိဘကစမကောင်းတာမိဘကိုစမကောင်းတာတလားမိဘကကိုစမကောင်းတာဟောငါဆဲနေတာခုမှမဟုတ်ဘူးဟာမင်းမမွေးခင်တည်းကငါဆဲနေတာငါလုံးမသားလေးရလဲတလားတကယ်တော်ဒုံးဝေးတယ်သူတော်စင်မန်းတိနေတာတော့မှအဲ့ဒါဥမချချင်သေးဘူးသူတော်စင်မန်းတိနေတာတော့မှဥကိုမချချင်သေးတာตั้วซะมากว่าตีตะกูก็ตั้วพี่แล้วอุฉะซะมาสอบบออี้โหอะตะบาอะตะบออี้ก็ตั้วพี่อุฉะซะมาลีญูเนี่ยญูเนี่ยน้ํามะเลยโคซ่าနေတယ်ဟာดิญูยွတ်ไล่โคပြီးတော့ทมิ้นซ่าနေတယ်ဟာดิตอสိတ်เป็ดตอสိတ်เป็ดตุยอ่ะมึงน่ะเปลี่ยนพอมะล่ะมึงน่ะเนี่ยเปลี่ยนพี่กระบอกมาชื่อเนี่ยมูยิเสวยถ่ายตรงมะล่ะมึงก็หลุปี้ยินถ่ายเปียวมึงก็หลุถ่ายเปียวไม่พอพี่มึงก็หลุถ่ายเปียวจ่ายได้มูยิเสวยมึงตรงง่าหลุถ่ายเปียวมึงแย่ชินบัดแท้มาบ้าไม่ชิวมึงกาวแท้มาบ้าไม่ชิวมึงบวชอ่ะอึดจ่องไม่ชิวมึงบวชตะเกยยีไอเนี่ยพ้าตังเหงเว้ยชีไอเนี่ยก็พ้าตังเหงเว้ยตะเกยมูยิเสวยตรงเลยมึงง่าหลุเปียวได้เสียจังบ้าไม่ชิวမင်းကြိုက်တဲ့ဟာသုံးဆွဲငါလို့ပြောတဲ့ဆရာကြောင့်ဘာအောင်မရှိတာလူတွေကိုစကားမပြောဘူးတဲ့ကောင်ငါလာပြီးတော့ public speaking ဘာမှတော့မသိတဲ့ကောင်တွေ critical thinking သင်မလာတဲ့ကောင်တွေကငါလာပြီးတော့ဆဲနေတယ်ဖင်းတော့အောက်တန်းသားတွေပြင်နာမတက်တဲ့ကောင်လေးတွေကွာတတော်ဆိုးဆိုးတွေပဲတတော်ဆိုးဆိုးတွေပဲတတော်ဆိုးဆိုးတွေပဲတတော်ဆိုးဆိုးတွေမင်းဝီထိုင်ပြီးမဟုတ်ဘူးမင်းကပောင်းမှာအကောင်းဆုံးမူရစေဝါမင်းတို့မမြင်ဘူးတဲ့မူရစေဝါတွေကိုမူရစေဝါတွေကိုသုံးဆွဲပြီးသွားရင်ငါနဲ့လာပြီးစကားပြောတလား live လင်းပြောမယ်မင်းလည်းမူရစေဝါသုံးဆွဲပြီးပြောငါလည်းမူရစေဝါသုံးဆွဲပြီးပြောမယ်မင်းရဲ့စကားကဘယ်ထိရောက်လဲမင်းစကားကိုလိမ့်ပက်လဲအောင်ပြောနိုင်လားဆိုတော့ပရိသတ်ကသုံးဖြတ်လိမ့်မယ်တလားစကားတော်မှာလေးလုံးမခွဲဘူး public ဘုစကားမပြောဘူးတဲ့ကောင်တွေเจ้ามาတော့ presentation မလုပ်ဘူးတဲ့ကောင်တွေကငှားလာပြီးတော့ကြိုက်တဲ့မူရေးစေဝါကိုသုံးဆွဲပြီးရင်စကားထိုင်ပြောမင်းစကားကိုလူတွေနားလဲလားလို့ဩဒုက္ခပဲတမ်းမီကကို capacity ကိုမသိတဲ့ပြဿနာဗျကို capacity ကိုမသိတဲ့ပြဿနာတမ်းမီကကိုစောက်ဖြစ်ဆိုးနေတာကိုမသိတဲ့ပြဿနာကိုဘဝမှာဘာမှမသိကြတာကိုမသိကြတဲ့ပြဿနာအနုပညာမရှိတာကိုဩဝင်ခံရင်လဲကောင်းကောင်းမဝင်ခံပါလားကွာငါးဆရာကြီးမင်းတို့တဆွေလုံးတစ်မျိုးလုံးပေါင်းတာထက်ငါတက်တယ်မင်းလည်းသိနေပြီပဲအဲ့ဒါငင်းငင်းလေးနားထောင်တော့ဩခတ်တာဆရာကြီးမင်းလည်းသိတယ်သူတော်စင်မင်းလည်းသိတယ်အဲ့ဒီထက်လင်းဆိုတဲ့ကောင်ဝင်မခံနိုင်တာဝင်မခံနိုင်တာဆရာကြီးမင်းလည်းသူသိနေပြီသူတော်စင်မင်းလည်းသူသိနေပြီဟာအဲ့ဒါကိုကိုလက်အုပ်ချီရမှာကိုဒူးထောက်ရမှာကိုရှက်နေတာရှက်နေဒူးထောက်ရမှာကိုရှက်နေတာအဲ့ထက်လင်းဆိုတဲ့ကောင်ဒူးထောက်ရမှာကိုရှက်နေတာသူသိနေပြီသူဘာမှမသိတာကိုသူသိနေပြီကျွန်တော်သူတော်စင်သူတော်လည်းသူသိနေပြီကျွန်တော်ဆရာကြီးသူတော်လည်းသူသိနေပြီဒါပေမဲ့ခက်တာသူ့ရဲ့မာနကြောင့် तू อ่ะအဲ့ဒါဒူးမထောက်နိုင်လားမင်းငါ့ကိုဒူးထောက်ကိုးွယ်လိုက်မင်းဘဝကန့်ကောင်းမယ်မင်းဘဝအသိဉာဏ်ပွင့်သွားမယ်တက်လားဝယ်လုံးကောင်းတဲ့အတွေးခေါ်ကြီးပရင်းอ่ะအဲ့ဒါအဲ့ဘဝနဲ့လွတ်မြောက်မယ်နော်သဘောပေါက်လားအေးစိတ်လျှော့လိုက်ထက်လင်းစိတ်လျှော့လိုက်ဒူးထောက်ပြီးတော့ငါ့ကိုဘလိုးကြော့ပေးလိုက်နော်ဘလိုးကြော့ပေးလိုက်မင်းဒူးထောက်ပြီးတော့ငါ့ကိုလက်အုပ်ချပြီးတော့ဘလိုးကြော့ပေးဘ
လုံးကြောက်ပေးရင်ကောင်းကောင်းမပေးနဲ့လက်အောက်ချီပြီးပဲမျက်နှာကိုဟိုဘက်လွှဲလာမင်းစောက်ခွက်ကငါမကြည့်ချင်လို့အပြောခံရအောင်ဖီးတက်နေတာစတာမန်အပြောခံရအောင်ဖီးတက်ပြီးရောက်ရောက်လာဟောလူရဝင်တာဟိုဗျာဘာလို့သူတို့ဘဝမှာအဲ့လိုမျိုးသူတို့ဘဝမှာအဲ့လိုမျိုးနာမည်ကြီးပုဂ္ဂိုလ်တယောက်ကဆဲတာတကားမှမခံဘူးနာမည်ကြီးပုဂ္ဂိုလ်တယောက်ကဆိုတာလည်းတကားမှခံဘူးတလားအဲ့နာမည်ကြီးပုဂ္ဂိုလ်တယောက်ကအဲ့လိုအဖက်လုပ်ပြီးတော့ပြန်ပြောတာကိုမခံဘူးတော့အဲ့ဒီစိုက်ကိုအချောင်းကိုလာပြီးတော့ကိုတက်တက်ဆဲခံတာအဲ့ဒါပဲဇလန်းအဲ့ဒါပဲဇလန်းလူရဝင်ညင်တဲ့ပြဿနာလူရဝင်ညင်တဲ့ပြဿနာโอเคซับပြောမယ်အဲ့တော့ခင်ဗျားတို့မိဘတွေကတားသမီးတွေကိုမလိန်တက်လိန်တက်အောင်လူမန်းတိတဲ့ခရေအတင်ပေးလိုက်တယ်အကောင်းပြောခင်ဗျားတို့တားမိဘတွေဒီတားသမီးတွေကိုငငယ်ကလေးက freedom and democracy မပေးဘဲနဲ့လူလိန်တွေဖြစ်အောင်တင်ပေးလိုက်တာတကယ်တင်ပေးလိုက်တာကိုယ်ခံစားချက်အဖြစ်မှန်ကိုထုတ်ဖော်မပြောဆိုရဲအောင်လင်းအောင်ပဲတင်ပေးလိုက်တာလင်းအောင်ပဲတင်ပေးလိုက်တာလင်းအောင်ပဲတင်ပေးလိုက်တာတကယ်လင်းအောင်ပဲတင်ပေးလိုက်တာတခြားဘာမှမတင်ပေးလိုက်ဘူးတားသမီးတွေကိုလူစကားပြောတတ်တာနဲ့လူလိုစပြီးတော့စကားပြောတတ်တာနဲ့ခံစားချက်အမှန်ကိုမပြောရဲအောင်တင်ပေးလိုက်တယ်ကိုလိုချင်တာကိုမပြောရဲအောင်တင်ပေးလိုက်တယ်ကိုစားချင်တာကိုမပြောရဲအောင်တင်ပေးလိုက်တယ်တလားတကယ်တင်ပေးလိုက်တယ်အကုန်လုံးကိုရဲ့ဖြစ်တည်မှုအမှန်ကိုမပြောရအောင်သင်ပေးလိုက်တယ်။ကိုရင်ထဲမှာခံစားနေရတာတွေကိုထုတ်ဖော်မပြောရအောင်သင်ပေးလိုက်တယ်။အကောင်းပြော။တကယ်ခင်ဗျားတို့ပြန်စင်းသား။ခင်ဗျားတို့မိဘတွေဟာခင်ဗျားတို့တွေကိုပြောရဲဆိုရဲဖြစ်အောင်သင်ပေးလိုက်လား။ပြောရဲဆိုရဲဖြစ်အောင်သင်ပေးလိုက်လား။ငငယ်ကလေးကအမှန်ပြောရင်ရိုက်ခံအောင်သင်ပေးလိုက်တာ။အမှန်ပြောရင်ဒုက္ကိုကြည့်အမှန်ပြောရင်ခမားတို့အိမ်မွားနေချောင်းအမှန်ပြောရင်လှုပ်ချင်တာတွေလှုပ်ဖို့ပြောရင်အိမ်မွားနေချမဲ့စကားပဲပြောတာခမားတို့မန္တာတွေပြောရင်လူကြီးတွေကအိမ်မွားနေချမဲ့မဟုတ်ဖို့မပေးဘူးကျူရှင်မထားဘူးအဘာညာဘောခမားတို့ကိုအဲ့လိုနှိတ်ကိုထဖို့ပဲပြောတာအဲ့ဒါအာနာရှင်ပဲခမားတို့မိဘနှစ်ပါးကိုယ်တိုင်ကအာနာရှင်ပဲအဲ့ခင်ဗျားတို့တကားမစင်သာဘူးလားခင်ဗျားတို့တကားမအောင်မစင်သာဘူးလားအကောင်ပြောလားခင်ဗျားတို့တကားမအောင်မစင်သာဘူးလားခင်ဗျားတို့အဖေမေကိုအခုချိန်ထိမန်တာပြောရဲလို့လားခင်ဗျားအသက်ဘယ်လောက်ပဲရှိနေရှိနေလူကြီးမိဘကိုပြန်မပြောဘူးဆိုတဲ့စကားနဲ့အဲ့ဒါခင်ဗျားတို့ brain wash လုပ်ထားလိုက်တာအဲ့ဒါခင်ဗျားတို့ဂျင်းထဲတာလူကြီးမိဘကိုပြန်မပြောရဘူးပြန်ပြောရင်ငရဲကြီးတယ်ဘဝပြတ်တယ်ဆိုပြီးတော့ခင်ဗျားတို့ကိုကတုံးတွေကဂျင်းထဲထားတာသူတို့တော့ပြန်မပြောရအောင်ဂျင်းထက်ထားတာဒေါ်အောင်ဆန်းစုကြည်ကိုပြန်ပြောရဲလားလို့ညီပိန်းတွေကိုသွားမေးကြည့်လိုက်တာဒေါ်အောင်ဆန်းစုကြည်ကိုပါတီဝင်တွေပြန်ပြောရဲလားလို့ညီပိန်းတွေကိုမေးကြည့်တယ်ဟုတ်လားလို့ဒေါ်အောင်ဆန်းစုကြည်ကိုပြန်ပြောရဲတဲ့ကောင်ပါတီထဲမှာဘယ်နှကောင်ရှိလဲလို့အကုန်လုံးအမီးကောက်နေတာခွေးတွေတကယ်မီးပုတ်ကောက်နေတဲ့ခွေးတွေဒေါ်အောင်ဆန်းစုကြည်ရှေ့ရောက်ရင်အမီးအလိုလိုကောက်ပြီးသားခွေးလေအစွမ်းစားမရှိတဲ့ခွေးလေနွားလေဒေါ်ဆန်းစုကြည်တောက်ဖက်နဲ့မာစတာဘိတ်လုပ်နေတာဟာလေအဲ့ဒါလောက်ပဲခမားတို့နိုင်ငံဟာအဲ့လိုလူမျိုးတွေအယံပေါ်တာခမားတို့နိုင်ငံဟာအဲ့လိုလူမျိုးတွေအယံပေါ်နေတာအကောင်းပြောတာတကယ်ကောင်းပြောတာဒေါ်ဆန်းစုကြည်ရှေ့ရောက်ရင်အလုံးလုံးလေးကြောက်ပြီးတော့လက်အုပ်ချီပြီးတော့ပြောသမျှဟုအဲ့ဒါဒေါ်ဆန်းစုကြည်ကအတုနဲ့ပင်ချမယ်ခံမလားဆိုရင်ခံပါတော်ဆန်းသူကြီးကအတူကြီးတက်ပြီးပင်ချမယ်ဆိုရင်ခံမဲကောင်လေးအကောင်လေးကကျွန်တော်ကထက်လင်းလို့ပါလို့ဆိုတဲ့ကောင်လေးအကောင်ပြောတော်ဆန်းသူကြီးလုံးသမျှခံမဲကောင်လေးများလို့တိုင်းမီဟာဒီဘဝရောက်သွားတယ်အမားမဝေဖန်30နာရီကောင်လေးများလို့မရှိလို့ဒီတိုင်းမီဟာဒီဘဝရောက်တာအမှန်ပြောရတဲ့လူတွေအားနေလို့တိုင်းမီဟာဒီဘဝရောက်တာပြောရဲဆိုခွင့်မရှိလို့တိုင်းပြည်ဒီဘွားရောက်တာထုတ်ဖို့ပြောထုတ်ဖို့ခွင့်မရှိလို့
တိုင်းပြည်ရဒီဘောရောက်မိဘတွေစာမတက်လို့ကလေးတွေကလူလိန်တွေဖြစ်လာကလေးတွေကလူလိန်တွေဖြစ်လာတဲ့အဓိကတရားခါကကြောက်ရစရာဆင်မမဟုတ်မိဘမိဘအဲ့ဒါမိဘမိဘတွေ parenting မတတ်ဘူးမိဘတွေက parenting မတတ်ဘူးအခုနောက်ပိုင်းလူငယ်တွေပညာတတ်တွေက parenting ကိုစာအုပ်တွေရေးနေလို့အဲ့ဒါကိုသွားဖတ်တဲ့လူငယ်တွေကမိဘပြန်ဖြစ်လာတဲ့ခါမှာနည်းနည်းပါးပါးသိတယ်ရှေ့က generation က parenting ကိုစလုံးလာမပေါက်တတ်ဘူးကြားလည်းမကြားဘူးသိလည်းမသိဘူးဖတ်လည်းမဖတ်ဘူးအော်နိုင်ငံလေးလို့ဘယ်ဘဝလာလဲနည်းပါးပါးလည်းစုံစမ်းအောင်လေနိုင်ငံလေးကဘယ်ဘဝလာလဲခမားတို့ကိုပြီးခဲ့တဲ့9နှစ်အုတ်ချုပ်လုတ်သွားတဲ့လူတွေဝင်ကြီးချုပ်တွေကဘယ်လိုအတန်းအစားမျိုးတွေလဲခမားတို့မသိဘဲနဲ့မဲပေးခဲ့တာလေအဲ့ဒါခမားတို့ပဲလေခမားတို့ကိုယ်တလဲတွေဝင်ကြီးချုပ်တွေကဘယ်လိုအတန်းအစားလာတယ်ဖဲသမားတွေလားအောက်တန်းသားတွေလားလူလိန်တွေလားဘောလုံးပွဲထိုင်တွေလားချဲတိုင်တွေလားသူမသားကိုအာသူပါတွေလားမသိဘဲနဲ့ပါတီကြီးပြီးတော့မဲပေးခဲ့တာလေခမားတို့ပဲလေခမရတော့ပဲဘယ်သူမှမဟုတ်ဘူးအခုမှနိုင်ငံလေးလို့မပြောနဲ့နိုင်ငံလေးကဘယ်ဘဝလာလဲအဲ့လိုနိုင်ငံလေးတယောက်တည်းမဟုတ်ဘူးတနိုင်ငံလုံးမှာအစိုးရဝင်ကြီးလက်ဝါးတာရောဝင်ကြီးချုပ်တွေရောဘယ်ဘဝလာလဲအတွေးခေါ်ဘယ်လောက်ရှိလဲဘယ်မျိုးရောလာလဲအော်2016မှာပြန်ရောက်တဲ့ကောင်ကိုမင်းမဲမပေးခဲ့ဘူးလားဆိုတော့ဘယ်လိုပြောရ2016ခုနှစ်မှာမင်းတို့နိုင်ငံမင်းတို့တနာစရာရွာစံတပုတ်လေးကိုပြန်ရောက်တာငါမဲမဲမဲဘူးစောက်ပေါ်လေးရဲ့အဲ့ဒါပြောတာပေါ့ငါရှိုးငါမသိပဲလာကြည့်နေတာအဲ့လောက်ပိနေကိုစီးတဲ့မြင်းအတိမဲမှမမသိဘူးဒီတရောင်းသားတွေကလာကြည့်နေတာ online မှာဆဲဆိုပြီးဈေးရောက်တဲ့လူတွေလို့မှတ်လို့လာကြည့်တာ online မှာဆဲဆိုပြီးတော့ဈေးရောက်တဲ့လူတွေလို့မှတ်လို့လာကြည့်တာသူများလာဩStarstone ပြောလန်ကြားတယ်ဆောင်ရဲဆဲတယ်ဆိုပဲဆိုပြီးတော့လာဆက်ဆုတာလူရဝင်းကြီးလာအဲ့ဒါပဲဒီကောင်တွေရဲ့စိတ်ကဒီ show ကိုလာရောက်တာလာကြည့်တာခမားတို့တွေလို့ဂျိုသားတွေလိုမျိုးတကုတ်ကုတ်ရာယူဖို့မဟုတ်ဘူးဒီကောင်တွေလာဆက်ဆုတဲ့အဆင့်ပဲပြီးရင်ပြန်ဖွားမယ်ဒီလောက်ပဲဒီလောက်ပဲဒီလောက်ပဲဒီကောင်တွေရဲ့စောက်ဆင်ကအဲ့လောက်ပဲမျိုးရိုးရတယ်အဲ့လောက်ပဲသူတို့ professional တွေအဲ့လောက်ပဲ professional မရှိဘူး career မရှိဘူးပြင်းရမှာဘူးစာအောင်ကျက်လာရေကောဂျိုလာရဲ့ခြေနေကောင်းလားကိုဂျိုသားရဲ့နာကိုမဖောက်ရသေးဘူးမနှုတ်ဆက်ရသေးဘူးအမိုက်အရင်ရှင်းနေရတယ်ဂျိုဖျဲထားတယ်ဂျိုလာရဲ့နေကောင်းကြလားဗျဟုတ်တယ်အကြည့်တက်ပြတယ်โอเคမြန်မာနိုင်ငံအကောင်တွေဘာဖြစ်တာလဲတက်လားခင်ဗျားတို့ကျွန်တော်ပြောပြမြန်မာနိုင်ငံအကောင်တွေဖြစ်တဲ့ပြဿနာကျွန်တော်တို့ကောင်မျိုးမမြင်ဘူးလားကျွန်တော်တို့ကောင်မျိုးမမြင်ဘူးလားအကောင်မျိုးမြန်မာနိုင်ငံအကောင်တွေဖြစ်သွားတဲ့ပြဿနာကကျွန်တော်တို့ကောင်မျိုးမမြင်ဘူးလားအကောင်မျိုးလမ်းတော့ပြီးတော့သူတို့ဆဲတဲ့စကလုံးတွေကနှလုံးသားတွေကိုထိမှန်ပြီးတော့တုံသင်းသွားတာပယောဂမှန်တုံသင်းတယ်ပယောဂမှန်တုံသင်းတယ်အတန်နာနေတာဟုတ်တယ်ကျွန်တော်အတန်နာနေတာဗျ W23 ဟုတ်တယ်အတန်နာနေတာဟုတ်တယ်လာပြီးဆက်သူလားအဲ့တော့ဂျိုသားရင်းနဲ့ပဲဒီတန်ပြောတော့မယ်ကျွန်တော်ရဲ့တန်ဖိုးရှိလာတဲ့ဇကားတွေနဲ့တန်ဖိုးရှိလာတဲ့အချိန်တွေကိုဂျိုသားတွေနဲ့ပဲစကားပြောတော့မယ်နော်အဲโอเคခင်ဗျားတို့ရေတံလေးနားထောင်ပြီးတော့ခဏစိတ်ကိုအကြည့်တက်ပြန်ရအောင်ရှူမယ်နော
โอเคขมยาโลเปียวๆခင်ဗျားတို့တိုင်းပြည်မှာပြဿနာစမားတာကြောင်းမရောက်သေးဘူးမိဘတွေကစမားမိဘတွေကစမားအကောင်းပြောမိဘတွေကစမားအဲ့တော့ဘာဖြစ်လဲဆိုတော့မိဘတွေကလည်းသူတို့ဘဝကိုဘယ်လိုရှောင်လန်းရမှာမသိဘူးအဲ့သူတို့သားသမီးတွေလည်းဘယ်လိုရှောင်လန်းရမှာမသိဘူးအဖိုးတွေခေတ်ကလည်းဘဝကိုဘလို့နေထိုင်ဖြစ်တဲ့ရှင်သန်ဘယ်ဟာတွေတိုက်ရမှာဘယ်ဟာတွေပြောရမှာဘယ်ဟာတွေတော့တော်လန်းရမှာဆိုတော့နားမလည်ခင်ဒါဆိုရင်ဒါလုပ်တယ်အာနာပါကဒါဆိုရင်ကြောက်လို့အကုန်ဖိန်ခံတယ်ဒါမလုပ်နဲ့ဆိုမလုပ်ဘူးရွာဦးဘုန်းကြီးကြောက်ဆရာတော်ကြီးကဒါမလုပ်နဲ့ဆိုရင်တရွာလုံးမလုပ်ဘူးတလားတရွာလုံးမလုပ်ဘူးဘုန်းကြီးကြောက်ဆရာတော်ကြီးပြောလိုက်တာဟာမှန်သမျှဘယ်သူမှဘာမလုပ်ရင်တော့စိုက်ကိုဝင်သွားအောင်အကြောက်တရားကငရဲကြီးမယ်လို့ပြောလိုက်တယ်။အကြောက်တရားကငရဲကြီးမယ်လို့ပြောလိုက်တယ်။အကောင်ပြော။ငငယ်လေးတွေကငရဲကြီးလိုက်မယ်လို့ခြောက်လိုက်တယ်။ငငယ်လေးတွေကငရဲကြီးလိုက်မယ်လို့ခြောက်လိုက်တဲ့စကားဟာခလေးတယောက်တည်းအယံတာသွားတယ်။အယံကိုတာသွားတာ။ခလေးတယောက်ကိုသူ့ကိုရှင်းပြမယ်စာဒါလုံးရင်ငရဲကြီးမယ်လို့ပြောလိုက်တာကြောက်ဖို့တော့ပဲသိတယ်တံတောင်းသားမျိုးတွေအောက်တန်းသားမျိုးတွေအဲ့ဒါတကယ်ညီမကြီးမှာဖြစ်နေတဲ့ပြဿနာကခမားတို့တွေဟာသိတယ်တက်တဲ့လူတွေဟာအောက်တန်းသားဘဝဉာဏ်ကြီးမှာမိုးလေးမိုးချုပ်အဲ့လိုနေနေရတာအောက်တန်းသားတွေနဲ့ခမားတို့ရုံးမှာတွေ့ရတယ်အောက်တန်းသားတွေနဲ့အပေါင်းအသင်းလုပ်ရတယ်အောက်တန်းသားတွေနဲ့တငယ်ချင်းဖွဲ့ရတယ်အောက်တန်းသားလူဖွဲ့စည်းနေနေရတယ်အောက်တန်းသားအိမ်ဓာတ်တွေကိုသွားတယ်ခမားတို့အဲ့အောက်တန်းသားတွေကအောက်တန်းသားရှာထားတဲ့ပတ်စံတွေနဲ့အိမ်ဓာတ်ပွဲမင်္ဂလာလုပ်ရင်ခမားတို့သွားတယ်အောက်တန်းသားနှစ်ယောက်မင်္ဂလာဆောင်တာကိုခမားတို့သွားတယ်အောက်တန်းသားတငယ်ချင်းတွေနဲ့ဟန်းအောက်လုပ်တယ်အောက်တန်းသားတငယ်ချင်းတွေနဲ့ရှော့ပင်ထွက်တယ်အောက်တန်းသားတွေနဲ့နက်ကလမှာသွားခါတယ်အောက်တန်းသားတွေနဲ့ပဲအချိန်ဘဝကို enjoy လုပ်နေတာတကယ်တော့အဲ့ဒါအောက်တန်းသား enjoyment ပဲenjoyment တော့မှာအောက်တန်းသား enjoyment ပဲဘာဖြစ်လို့ဆိုအောက်တန်းသားအချင်းချင်းပေါင်းပြီးတော့ hang out လုပ်နေတာတော့အောက်တန်းသားတွေပဲအဲ့တော့မြမကြီးမှာအကောင်းသားဘားတွေမှာထိုင်နေတဲ့အကောင်းသားအဝတ်အစားတွေကိုဝတ်ထားတယ်အကောင်းသားကားတွေကိုစီးထားတယ် iPhone latest တွေကိုကင်ထားတယ်ဒါပေမဲ့အဲ့ဒီအောက်တန်းသားမားတွေအောက်တန်းသားထီးတွေဘာပြောနေလဲသွားနှောင်းကြည့်လိုက်ဖေတမောင်တော့အစိတ်ကမတက်ဘူးအောက်တန်းသားစကားတွေကအစမတက်ဘူးတကယ်deep conversation ဆိုတာပါမအောင်မသိလားလူဘဝအကြောင်းပြောရင်စောက်ပေါ်ပဲတရားသဘောပြောရင်စောက်ပေါ်ပဲ freedom and democracy အကြောင်းပြောရင်စောက်ပေါ်ပဲနိုင်ငံရေးတွေပြောရင်စောက်ပေါ်ပဲလူစကားတွေပြောရင်စောက်ပေါ်ပဲအဲ့တော့ခမားတို့တိုင်းပြည်ဟာအစင်တန်းအတွေးခေါ်အစင်တန်း level နှိမ့်ကြတဲ့အတွက်လူတွေဟာအကောင်းသားဝတ်စားတွေဝတ်ထားပြီးတော့ပြောနေတဲ့စကားတွေဟာအောက်တန်းသားစကားတွေကြီးပဲအောက်တန်းသားစကားတွေကြီးပဲထက်လင်းတို့ကောင်မျိုးတွေများနေတာထက်လင်းဆိုတဲ့ကောင်မျိုးတွေများနေတာလူတွေရကြီးလိုက်တော့ကောင်းသားတွေဝက်အကောင်းသားတွေစားဒါမှမဟုတ်ကပြောလိုက်ရှင်တနေကုန်ဒစ်လည်နေတာအကုန်လုံးဟာအောက်တန်းသားပြဿနာတွေနဲ့အောက်တန်းသားလူမှုရေးကိစ္စတွေနဲ့အောက်တန်းသားအပျော်ပါးတွေပဲလူဘဝအကြောင်းမတွေးဘူးတိုင်းပြည်ဘာဖြစ်နေလဲစိတ်မဝင်စားဘူးလူလောကနေနည်းကိုဘာမှမသိဘူးအမှုပညာဆန်းဆန်းမနေတတ်ဘူးဟုတ်တယ်ခမားတို့ဟာအာနာရှင်မိသားစုတွေထဲမှာနေနေရတာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကပြောသွားတယ်တယောက်အာနာရှင်အကိုကခေါ်နေလို့တဲ့ဟဲ့လူတွေသွေးသားတော်ဆတ်မှုကသွေးသားတော်ဆတ်မှုပဲခမားဒုက္ခရောက်ရင်ခမားအကိုလာမကူကူတယ်ဆိုတာကအပေါ်ရံပဲခမားဒုက္ခတကယ်အကြီးအကျယ်ရောက်နေခမားမိဘကူလို့မရဘယ်သူမှလာကူလို့မရတကယ်ကူလို့မရခမားကိုယ်တိုင်ပဲဖောက်ထွက်ကိုယ့်ရဲ့ကိစ္စတွေအားလုံးကိုငငယ်တွေကတာဝန်ယူတတ်အောင်မိဘတွေမတွန်းတင်ထားဘူးကိုယ်ဘဝကိုကိုယ်တာဝန်ယူတတ်အောင်မိဘတွေတာဝန်မတင်ထားဘူး
parenting ဆိုတာကိုနားမလည်ဘူးအမှန်ပြောရဲအောင်မိဘတွေကမတင်ထားဘူးအမှန်နဲ့လုပ်ရဲအောင်မိဘတွေမတင်ထားဘူးကိုဘွားကိုထိန်ချောင်းတောင်မိဘတွေမတင်ထားဘူးကိုဇွမ်းကိုသားတွေထွက်အောင်လုပ်ရဲအောင်မိဘတွေကဘာတစ်ခုမှမြေတောင်မြောက်မပေးခဲ့ဘူးမိဘတွေကဘယ်နောက်လိုက်နေလဲမိဘတွေကဘယ်နောက်လိုက်နေလဲမြန်မာပြည်မှာမိဘတွေအားလုံးဘယ်နောက်လိုက်နေလဲမြန်မာပြည်မှာမိဘဘိုးဘွားတွေအားလုံးဘယ်နောက်ကိုလိုက်နေလဲစဉ်းစားမိသားစုဝင်တွေအားလုံးဘယ်နောက်လိုက်နေလဲချိုးသားတွေခင်ဗျားတို့အိမ်ထဲမှာတူတူနေကြတဲ့မိသားစုဝင်အလျှောက်တိုင်းရောက်တိုင်းဒီဘယ်နောက်ကိုလိုက်နေလဲငွေနောက်လိုက်တာငွေနောက်လိုက်တာငွေနောက်လိုက်တာငွေနဲ့ပဲအရာရာတိုင်းတာမောင်နှမချင်းလဲငွေစကားပဲပြောတယ်တားမိလဲငွေစကားပဲပြောတယ်တားဖားလဲငွေစကားပဲပြောတယ်အကုန်လုံးနောက်ဆုံးဆုံးတဲ့ဖွင့်ရငွေပဲနောက်ဆုံးအပြန်လန်စကားများတာပြီညီကိုမောင်နှမချင်းချင်းစကားများတာပြီနောက်ဆုံးမှအနိုင်ပိုင်းရတဲ့ခါမှာငွေနဲ့စကားပြောတယ်မိဘတွေနဲ့စကားများတာပြီနောက်ဆုံးအဆုံးသက် dialogue မှာငွေနဲ့ပဲဆုံးဖြတ်တာမိမသက်မလောက်ရှာနိုင်ဘူးမိကိုချရဘောကိုရဲ့နိုင်မလားအေးစောက်စံရှာနိုင်ပြီဆိုဒိုးလေငါတို့မှမနေနဲ့ပေါ့အဲ့ဒါအာနာရှင်လေအတ္တအာနာရှင်လေမေတ္တာတရားသေတော့ how to spare မေတ္တာတရားသေတော့ how to spare မေတ္တာ they don't have it they don't really have it မိဘမေတ္တာလို့သူတို့ထင်နေတာ no သူတို့ကိုယ်တိုင်လည်းသူတို့ဖေမေတွေရှိရမေတ္တာတရားမရခဲ့အဲ့ဒါကြောင့်သူတို့သားသမီးတွေလည်းမြစ်တာအတုတွေပဲပေးတယ်လိမ့်နေတာတားသမီးတို့ဘာအမေဖေးပဲပြန်နေတာတားသမီးတို့ဘာသူတို့ကကောင်းရာကောင်းမှုတုံတင်ဆုံးမနေတယ်ဆိုပြီးလိမ့်တာတကယ်တော့မဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးတကယ်ကောင်းမလားမဟုတ်ဘူးမိဘတွေကကိုတားသမီးတွေကိုကောင်းစေချင်လို့ပြောနေတယ်ဆိုတဲ့စကားဟာအဲ့ဒါလိမ့်နေတာအဲ့ဒါလိမ့်နေတာသူတို့ကိုယ်တိုင်မသိဘူးကောင်းတယ်ဆိုတာဘာလဲသူတို့ကိုယ်တိုင်မသိဘူးအဲ့ဒါလိမ့်နေတာလိမ့်နေတာခင်ဗျားတို့အဲ့ဒါကိုပြည့်ပြည့်စုံစုံသိရတယ်မိဘလူကြီးမိဘတွေပြောနေတဲ့မိတို့ကိုကောင်းစေချင်လို့ပြောနေဆိုတဲ့စကားဟာအဲ့ဒါလိမ့်တာအဲ့ဒါပြားတကလောင်းထားတာ sugar coated အမွေစိုးတွေပေးနေတာသူတို့ဘဝတွေလို့ဘူးမသိကောမသိအောက်တန်းသားတွေအာနာရှင်မိဘတွေပြန်ဖြစ်လာအောင်ခင်ဗျားတို့လုံနေတာခင်ဗျားတို့ကိုလုံနေတာအကောင်းပြောတာခင်ဗျားတို့ကိုဘွားကိုပြန်ဆင်းတာချိုးသားလေကိုဖြစ်တည်မှုကိုကိုအမှန်တိုင်းရဲရဲရင်ရင်တုံးတက်ပါဘောင်းပြင်းကိုထွက်ပြီးတုံးတက်ပါရှိုင်းမစိအမှန်တရားအတွက်ရှိုင်းယုံနေမဟုတ်ဘူးကားစဉ်တက်ဝင်တက်တင်တက်ရမှာပဲအမှန်တရားအတွက်ရှိုင်းယုံနေမဟုတ်ဘူးဆိုးလို့တင်တာတွေမတည်းအကုန်ဆိုးလို့ရမှာပဲအမှန်တရားအတွက်ဆိုရင်ရှိုင်းနာဟာဘာမှမဟုတ်တော့ဘူးလူတွေအများကြီးကိုကယ်ဖို့အတွက်ရှိုင်းနာဟာဘာမှမဟုတ်တော့ဘူးလူတွေအများကြီးကိုကယ်ဖို့အတွက်ခမည်းမိဘကိုဆွန့်လို့ရတာဘာမှမဟုတ်တော့ဘူးလူတွေအများကြီးကိုကယ်ဖို့အတွက်ခမည်းတို့ကျွန်တော်ပြောပြမယ်အခုအမှန်တရားဘက်ကရက်တည်ပြီးတော့ငွေဦးတော်လိုင်းရေးမှာလူတွေအများကြီးကိုကယ်ဖို့တိုင်းရင်းသားအားလုံးပါဝင်တဲ့ကောင်းမွန်တဲ့ဒီမိုကရေစီစနစ်ရှိတဲ့လွတ်လပ်တဲ့ပြည်ထောင်စုကြီးကမိဖို့မျိုးတော်တဲ့တိုင်းပြည်တွေနဲ့လူသားဂုံတိုက်ခါနဲ့နေတဲ့တိုင်းပြည်တွေကိုရှင်မောင်တမ်းပြီးလှုပ်ချင်တဲ့သားသမီးတွေလှုပ်တဲ့အခါမှာအိမ်မှာကြံခဲ့တဲ့မိဘတွေဘာလုပ်လဲအိမ်မှာကြံခဲ့တဲ့မိဘတွေဘာလုပ်လဲတရင်သားမှာဘာထဲလဲအိမ်မှာကြံခဲ့တဲ့မိဘတွေတရင်သားထဲမှာဘာထဲကြလဲဟေးပြန်စင်းသားပြန်စင်းသားပြန်စင်းသားเย่เย่เย่ลุเย่เนาะมีบ่าดิลุเย่เนาะขะเหมียกะบ้ามีหลองต้ากองฉะเนมมีบ่าดิอ่ะเมม่าบีอ่ะมีบ่าดิเมม่าบีอ่ะมีบ่าดิอะมะดูฮะกะบ้ามีหลองเองตรุ้ยเยต้าตะมี้ดิโฉฉะเนมจောက်ลุไอ้นี่จောက်เดใส่ฮะตรุ้ยเยต้าตะมี้ดิโกฉะเนเยเดตัตติโกเป้เดไอ้นี่จောက်ใส่ฮะต้าตะมี้โกตะเรนดาเดมาအမွေပြက်ဆွတ်လို့ရဲတဲ့တက်တီကိုပေးတယ်
ဘာဖြစ်လို့လဲဆိုကျောက်စိတ်ကိုမကြော်နိုင်လို့မြမပြည်ကလူတွေလောက်ကျောက်တက်တဲ့လူကဘာမှမရှိဘူးမြမပြည်ကလူတွေလောက်စိုးရိမ်တက်တဲ့လူကဘာမှမရှိဘူးကျောက်လို့မွေပြဲဆိုလို့တာပေါ့ကိုသားသမီးမန္နာကိုလှုပ်တာကိုသိတယ်ဟာလားမန္နာလှုပ်တာကိုသိတယ်အဲ့ဒါဆိုဘာကိစ္စမွေပြဲဆိုလို့လားသူတို့အနေကင်းအောင်သူတို့အနေကင်းအောင်သူတို့အနေကင်းအောင်သားသမီးကိုအမှန်တရားလှုပ်တဲ့သားသမီးကိုအမွေပြဲဆိုလို့တာဟာအဲ့ဒါ fashion trend ဖြစ်လာတာတကယ်တော့မားတယ်မားတယ်အဲ့ဒါမားတယ်မန္နာလှုပ်နေတဲ့သားသမီးကိုအမွေပြဲဆိုလို့ကြောင်းတရင်းသားမှာကြော်ညာပြီးတော့သူတို့ရက်တီရဲကိုသူတို့ OA စည်းစိမ်အသက် OA စည်းစိမ်ကိုကာကွယ်လာအဲ့ဒါချစ်တာမဟုတ်ဘူးအဲ့ဒါချစ်တာမဟုတ်ဘူးအတ္တကြီးတာကဘာမီလောက်တားကောင်ချနေမဲ့မိပါတယ်ဟာဗမာပြည်ကမိပါတယ်မယုံရင်ခမည်းတော်မယုံဘူးလားခမည်းတော်မယုံရင်စမ်းကြည့်ခမည်းတော်မယုံရင်ခမည်းတော်မိပါတယ်ကိုတက်စတာထောက်ကြည့်တက်စတာထောက်ကြည့်ခမည်းတော်ဂျိုသားတွေမယုံရင်မိပါတယ်ကို analysis လုပ်ကြည့်မယုံရင်ကို့မိပါနှစ်ပါးကိုရဲရဲကြီးဝေဖန်သုံးသက်ကြည့်သူတို့သွားမပြောနဲ့ကိုအောင်နောက်ထဲမှာပဲဝေဖန်သုံးသက်ကြည့်တာသမီးအနာဂတ်ကိုစိတ်ကုန်မဝင်သားတာသူတို့စိတ်ဝင်သားတာသူတို့ဘဝပဲအကောင့်ပြောတာမြမကြီးကမိဘနှစ်ပါးတွေစိတ်ဝင်သားတာသူတို့ဘဝခမည်းတော်ကိုလမ်းမှန်မော်လဲမပို့နိုင်ခဲ့သလိုခမည်းတော်လမ်းမှန်မော်ကိုရောက်အောင်သွားရင်လေအဲ့ဒါနောက်ကနေအဲ့ဒါတရုတ်တိုက်လိုက်ပါနေတာခမည်းတော်ကောင်းစားသွားရင်ခမည်းတော်ရှီရပတ်စံနေအကုန်လုံးကိုအဲ့ဒါမိဘမလို့အမွေတောင်းတယ်လို့ထိုင်ပြီးတောင်းတာမိဘကိုလှုပ်ကျွေးရမယ်ဆိုတဲ့စကားနဲ့ခမည်းတော်ရှီရအမွေတောင်းတယ်လို့တောင်းလိုက်တယ်မွေးထားတာကို invest လုပ်တယ်လို့လုပ်တာမြမပြည်ကမိဘတွေအများစုရဲ့ mentality ကတာသမီမွေးတယ်ဆိုတာတက်ကြီးရွယ်အိုဖြစ်လာရင်ငါတို့ကိုပြန်ရှာကျွေးဖို့ခမည်းတော်ကိုနွားလို့မွေးတာမြမကြီးကမိဘအများစုသည်နွားလိုမွေးတာတာသမီးကိုသူတို့အိုမေးမစွမ်းညင်မှာသူတို့ပတ်စံမရှာနိုင်တော့တဲ့အချိန်မှာခမည်းတော်ကိုခိုင်းစားဖို့မိဘကိုမဝေဖန်နိုင်ခမည်းနေခဲ့တော့အခိရာမိဘကိုမဝေဖန်ရင်ခမည်းနေခဲ့လိုက်တော့မရတော့ခမည်းအဲ့ဒီ point မှာတင့်နေမိဘကိုမဝေဖန်ရင်ခမရအဲ့ဒီ point မှာသွားတင့်မယ်ခမရရဲ့ level ဒီမှာနေသုံးပြီကျွန်တော်တခါလေးပြောလိုက်ပြီမိဘကမဝေဖန်ရရင်ခမရ level ဟာဒီနေ့ရောက်နေတဲ့ level မှာပြီးသွားပြီကျွန်တော် show ကိုလာကြည့်စရာမလိုတော့ဘူးခမရဒီလောက်နေရက်လိုက်တော့လာမကြည့်နေတော့အချိန်ကုန်နေเนาะအေး RC David လဲခမရလဲပြန်လို့ရပါပြီပြန်လို့ရပါ RC David လဲပြန်လို့ရပါခမရရဲ့ Star Stone show ကိုကြည့်လာတဲ့ခရီးစဉ်ကြီးကဒီမှာပြီးဆုံးပါပြီအာစီဒေးဗစ်ရေပြီးဆုံးပါပြီခမည်းတော်အတွေးခေါ်တွေဟာအမြဲတမ်း limit ချင်းခမည်းတော်အတွေးခေါ်တွေဟာအမြဲတမ်း limit ချင်း limited ဖြစ်တယ်ခမည်းတော်အတွေးခေါ်တွေစိတ်နှလုံးသားတွေဟာ limit ဖြစ်တယ်အကောင်ပြောမဟုတ်ကိုခန်းလုံးလဲပြန်လို့ရပြီအကောင်ပြောခမည်းတော်အဲ့ဘာမှာရက်သွားပြီခမည်းတော်အဲ့ဒီမှာရက်သွားရက်တော့ခမရတို့မိဘတွေကိုခမရတို့မဝေဖန်ရဲကြလို့တည်းကခမရတို့ဒေါ်အောင်ဆန်းသူကြီးကိုမဝေဖန်ရဲတာနဲ့အတူတူပဲဒေါ်အောင်ဆန်းသူကြီးကိုမဝေဖန်ရဲတာနဲ့မိဘကိုမဝေဖန်ရဲတာနဲ့နှက်တွေကိုမဝေဖန်ရဲတာအတူတူပဲဒေါ်အောင်ဆန်းသူကြီးကိုနှက်နေခိုင်းလို့ထားခဲ့မိပြီးတော့အမေလို့ခေါ်လို့မဝေဖန်ရဲပဲနဲ့တိုင်းပြည်ဟာဒီလို၆ထဲကိုကြာတာပဲအကောင်ပြောfreedom and democracy freedom and democracy နဲ့ titan နဲ့လူတန်းစားတွေပဲနေလို့ရတာ freedom and democracy ရှိတဲ့အတိုင်းပြည်တွေဟာ freedom and democracy ကိုနားလည်ခံစားပြီးတော့ကျင့်သုံးနေထိုင်ရတဲ့လူတွေပဲနေလို့ရတာ freedom and democracy ကစောက်ဘောတွေနဲ့မထိုက်တယ် freedom and democracy ကအာဏာရှင်နေလက်ထက်မှာနေပေါင်းများစွာနေလာတဲ့အတွေးခေါ်တွေနဲ့မထိုက်တယ်ဘူးဗျမထိုက်တယ်ဘူးအာဏာရှင်နှလုံးသားတွေနဲ့အာဏာရှင်စောက်ကျင့်နေတဲ့ freedom and democracy မထိုက်တာ
အကောင်းပြောမထိုက်တာသားသမီးတွေကနိုင်ငံအတွက်ကိုယ့်အသက်ကိုဗရဏာမထားဘဲနဲ့ကိုယ့်အနာဂတ်ကိုကိုယ်တပြန်တိုက်တဲ့ပွဲမှာမိဘတွေကအိမ်မှာအနေအဆားမပြတ်ဖျော်သွားကြောက်တတ်မပြတ်ဆွန်းကက်မပြတ်နေပြီးတော့သားသမီးကိုအမွေပြတ်ဆွလို့ရဲတာအဲ့ဒီလမ်းကိုရွေးတာမမာတာလေသားသမီးတွေလောက်စောက်တတ်နေမရှိတာသားသမီးတွေလောက်ကိုစောက်ကြောမတင်တာသားသမီးတွေလောက်ကိုအမှန်တရားကိုမသိတာသားသမီးတွေလောက်ကိုမန်တဲ့ဘက်ကမရရဲတာရရဲလို့လားမရရဲလို့ပေါ့မရရဲလို့သားသမီးကိုအမွေပြတ်ဆွလို့တာပေါ့ရှင်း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 လေရှင်းရှင်းအဲ့လောက်အတွေ့ခေါ်မလွတ်လဲရင် Star Stone Show ချုပ်ကြည့်တယ်ခမရတို့ရဲ့ခရီးစဉ်ဒီမှာပြီးဆုံးပါလက်ပြန်တိုင်းမှာခမရတို့ level ကြီးဒီဘုံမှာပဲရက်ပါအကောင်းပြေခင်ဗျားတို့အဲ့လောက်ဖွင့်မတွေးရဲဘူးဆိုရင်ခင်ဗျားတို့မှာ limitation တွေရှိနေသေးတယ်ဆိုရင်ခင်ဗျားတို့ကအဲ့ဒီခင်ဗျားတတ်မှတ်တဲ့ limitation မှာရက်ပြီကိုကိုကို limit လောက်တာပဲ limit လောက်တာဘယ်သူမှလာမလုပ်ဘူးဘယ်ဖရားတခင်မှလာမလုပ်ဘူးဘယ်နတ်ဒေဝါမှလာမလုပ်ဘူးဘယ်အစိုးရမှလာမလုပ်ဘူးခင်ဗျားတို့ရဲ့အတွေ့အခေါ်ကို limit လောက်တာသည်ခင်ဗျားတို့ရဲ့ခံစားချက်ကို limit လောက်တာသည်ခင်ဗျားတို့ရဲ့ကိုယ်တိုင်ပါပဲခင်ဗျာတချို့မိဘတွေကမဘာသာဆန္ဒမဟုတ်ဘူးမိဘတော်တော်များများကအာနာရှင်ဆန္ဒဘာဖြစ်လို့ဆိုသူတို့ကအာနာရှင်မိဘတွေကမွေးဖွားလာတယ်အာနာရှင်ကျောင်းတွေမှာတက်တယ်အာနာရှင်တက္ကသိုလ်တွေမှာဆက်တက်တယ်အာနာရှင်ယုံတွေကိုတွားတယ်အဲ့တော့အာနာရှင်နောက်ထပ်ကောင်တစ်ကောင်နဲ့အိမ်အောင်ကြတယ်ပြီးတော့သားသမီးပြန်မွေးတော့အာနာရှင်နဲ့စိတ်ထက်နဲ့မွေးတယ်အဲ့တော့သားသမီးကိုအာနာရှင်လိုပဲဆက်ဆန္ဒပဲသားသမီးကိုအာနာရှင်စိတ်ကူးနဲ့ပဲမွေးမြူတာပဲပြီးရင်သူတို့က invest လုပ်တာငါတို့အိုမေးမဆန်းဖြစ်လာချိန်မှာသားသမီးတွေပြန်ရှာကြွေးဖို့နွားမွေးသလိုနှိုးသားနွားမွေးသလိုမွေးတာဝက်မွေးသလိုမွေးတာကြက်မွေးသလိုမွေးတာသူတို့မရှာနိုင်တော့တဲ့အချိန်မှာခင်ဗျားတို့ရှိရနေရဖို့မယုံရင်ခင်ဗျားမပေးဘဲနေကြည့်ပါမပေးဘဲနေကြည့်ပါမပေးဘဲနေကြည့်ပါခင်ဗျားကိုဘလို့သားသမီးလို့ဆွဆွဲမလဲခင်ဗျားဘဝကိုနားမလဲပဲနဲ့ခင်ဗျားကိုဘလို့သားသမီးလို့ဆွဆွဲဖို့လွယ်လွယ်ကူကူဆွဆွဲမလဲခင်ဗျားကိုဖုန်းနဲ့ကနေဘာတွေပြောမလဲခင်ဗျားပတ်သက်မပေးနိုင်ရင်ခင်ဗျားမိဘကိုပြန်မထောက်နိုင်ရင်ခင်ဗျားမိဘကခင်ဗျားတို့တွေကိုဘလို့စကလုံးနေနဲ့ထိုးနေလဲခင်ဗျားတို့ဘဝကိုလာမကူတဲ့အပြင်ခင်ဗျားတို့ဒုက္ခရောက်နေတော့လာမကယ်တဲ့အပြင်ခင်ဗျားတို့တွေကိုဘလို့စကလုံးနေနဲ့ထိုးနှက်ပြစ်တင်လဲရှိလဲခင်ဗျားတို့အသိဆုံးပဲကျွန်တော်မပြောတော့ဘူးခင်ဗျားတို့လူငယ်တွေရင်ဆိုင်နေရတာမှမဟုတ်ဘူးလားခင်ဗျားတို့လူငယ်တွေရင်ဆိုင်နေရတာမှမဟုတ်ဘူးလားစောက်ထက်လင်းကမိဘပဇံထိုင်စားနေတဲ့စောက်တရောင်းသားတလားတကယ်ကောင်းပြီလားထက်လင်းဆိုတဲ့ကောင်မိဘပဇံတစ်လုံးဖြုံးလာတယ်ဆန်ကုန်မြေလေးစောက်တော်သားအောက်တန်းသားတတထားထားလိုက်သူမနေ့ကကျွန်တော်ပြောသွားတယ်လို့ပဲအောက်တန်းသားကွာဆိုတာခင်ဗျားလည်းပြောရင်ပြောရင်လည်းပေါ်တာပေါ်ပေါ်တာအောက်တန်းသားကွာလို့လာပြီးကြွေးကြော်တာကျွန်တော်မနေ့ကလွှင့်နေရှိုးလို့ပဲကျွန်တော်မနေ့ကရှိုးလို့ပဲအောက်တန်းသားကွာဖြစ်ကြောင်းကိုသူတို့ရဲ့ comment တွေနဲ့လာဖော်ပြတာအဲ့တော့ခင်ဗျားတို့ကိုအခုလိုလူပိသားခွင့်မပေးတဲ့ပထမဆုံးလူ၂ယောက်တည်မြန် mostly family တွေเนาะမြန်မာပြည်ရဲ့အဲ့လို parenting most parenting စလုံးမပေါင်းတဲ့လူတွေ parenting ကိုမဖတ်ဘူးကြားတော့မကြဘူးအဲ့ဒီလိုမျိုးဆက်အဆက်သက်ရှိတယ်ဘယင်းတွေလက်ထက်ကြရပဲ parenting မသိဘူးမြန်မာတိုင်းမြန်မာဗမာတိုင်းရင်းသားအောက်တန်းသားတိုင်းရင်းသားတွေက parenting မရှိမသိဘူးမသိဘူးဗမာတိုင်းရင်းသားအောက်တန်းသားတွေကခင်မမီ parenting ကိုတိလာအောင်ခင်မမီသူတို့တွေကခင်ဆက်ဆက်
အရေးကြီးကိုကိုယ်မှုကနေလာတဲ့အောက်တန်းသားတွေအယူဝါဒမှိုင်းမိနေတဲ့အောက်တန်းသားတွေဖောင်းမထွက်တရေတဲ့အောက်တန်းသားတွေဟာလောင်ပိတ်နေတဲ့တိုင်းပြည်ထဲမှာနေရတာဆန်းလို့လားဗျာဆန်းလို့ရဆန်းလို့လားဆန်းလို့လားဘယ်အောင်မှ criticize မလုပ်ရတဲ့အောက်တန်းသားတွေဟာဒီတိုင်းပြည်မှာများနေတော့ဒီတိုင်းပြည်ဟာယနေ့2023ခုနှစ်မှာဘာ capacity မှမရှိတဲ့အောက်တန်းသားတိုင်းပြည်ဖြစ်နေတာဆန်းလို့လားဂျိုသားလေးဆောက်တော့မကြတဲ့မိဘတွေတပုတ်ပဲဆောက်တော့တာမိဘတွေတပုတ်ပဲနော်အောက်တန်းသားမိဘတွေတပုတ်ပဲတလားပညာမတတ်တဲ့မိဘတွေတပုတ်ပဲအဲ့တော့ဖယားနဲ့တခိုင်းနဲ့သွားပြီးထားပြီးကိုယ်ွယ်စရာအကြောင်းပါမရှိဘူးကိုယ်ွယ်ခင်ဗျားတို့ခံရမှာခင်ဗျားတို့ခံရမှာခင်ဗျားတို့ဟိုလယ်ဘေးကိုနင်းသားလိုက်ကဘာမီးလောင်ရင်အဲ့လိုအောက်တန်းသားမိဘတွေဟာသူတို့အတ္တတွေနဲ့ခမည်းတော်ချနေမှာခမည်းတော်ချနေမှာမယုံရင်ပြည်တွင်းစစ်မီးအချိန်ကုန်တောက်လာပြီးတော့တေဘေးနဲ့ကြုံတွေ့ရတဲ့ခါမှာခမည်းအဖေမေယာခမည်းတော်ကာကွယ်လာအရွယ်ရောက်တဲ့သားသမီးကမိဘနှစ်ပါးကိုပြန်ကာကွယ်ရလာခမည်းတော်ပြန်စင်းစားအကောင်းပြောတာကဘာမိဘမီးလောင်ရင်တားကောင်ချနေမဲ့စိတ်မျိုးအာနာရှင်တွေရိုက်သွင်းပေးထားတာအဲ့ဒါမိဘတွေဟာများသောအားဖြင့်ယာဂိုင်နှုံးတော်တော်များတယ်ခင်ဗျားတို့မိဘတွေယာဂိုင်နှုံးတော်တော်များများအဲ့လိုမိဘတွေကဘာမိလောင်ရင်တားကောင်ကိုခြာနှင်းဝန်းတယ်မိဘတွေတကယ်ကောင်းပြောတာတကယ်ကောင်းပြောတာခင်ဗျားတို့တိုင်းပြည်ပုံကကျွန်တော်ပတ်ကြည့်လာပတ်ကြည့်လာတို့ရဲ့အတွေးခေါ်အစဉ်တန်းတို့ရဲ့အတ္တကြီးမှုတွေအဓိကအတ္တပါတခုကိုမှမစွန့်လို့ရဲတဲ့လိုပဲလိုချင်တဲ့အတ္တတာသမီးရှိရလိုချင်တဲ့အချောင်းတပြောတဲ့စကားကုန်နေပြီတာသမီးကိုနိုးစားနွားမွေးတယ်လို့မွေးတာ invest လုပ်တာ investment လုပ်တာလူတိုင်းကိုပြောတာမဟုတ်ဘူးဒါပေမဲ့ဒီပညာရေးကနေမွေးထုတ်ပေးလိုက်တဲ့မိဘတိုင်း mostly ဗမာမိသားစုတွေကနေမွေးဖွားလာတဲ့ဗမာဆန်တဲ့မိဘတွေကမွေးဖွားလာတဲ့မိသားစုတိုင်းမှာအဲ့ဒီပြဿနာရှိနေတာကိုကျွန်တော်တွေ့လေ့လာပြီးသွားပြီလေ့လာပြီးသွားပြီဗမာဆန်နဲ့ဗမာရိုးရာရင်ကျဲမှုနဲ့ဗမာဓလေ့ထုံးစံနဲ့နေထိုင်လာတဲ့ပတ်ဝန်းကျင်နေထိုင်လာတဲ့မိသားစုအများစုမှာအဲ့ဒီပြဿနာတွေ့နေတာကိုကျွန်တော်လေ့လာတွေ့ရှိပြီးလို့ခင်ဗျားတို့ကိုကျွန်တော်ဒီနေ့ပြန်ပြောပြတာတကယ်ပါခမည်းတော်မိဘတွေဟာခိုင်းစားဖို့မွေးလားမမွေးလားသိချင်ရင်လပိတ်ဆိုင်တွေကကလေးတွေကိုဘဝကိုကြည့်ရန်ကုန်မြို့အနံပြားကလပိတ်ဆိုင်ကကလေးတွေရဲ့ဘဝကိုကြည့်သူတို့မိဘတွေဟာအရက်တောက်ပြီးရွာမှာမူးနေတာသူတို့မိဘတွေဟာအဲ့ဒါသောက်ဘောအခွက်တွေလုံနေတာပညာမတတ်ဘူးအတွေးခေါ်မရှိဘူးအဲ့ဒါကြောင့်သူတို့သားသမီးတွေကိုရောင်းစားလိုက်တာအကောင့်ပြောတာမြန်မာနိုင်ငံအနံပြားကလမ်းပေါ်ရောက်နေတဲ့ကလေးတွေကိုကြည့်သူတို့မိဘတွေဟာဘာလဲဖခင်နဲ့တကားနဲ့ထားမှာလားသူတို့မိဘတွေကိုဖခင်နဲ့တကားနဲ့ထားမှာလားအဲ့ကလေးတွေကသူတို့မိဘတွေကိုဖခင်နဲ့ထားတကားနဲ့ထားမှာလားထားမလားထားမလားအဲ့ကလေးတွေဟာဆရာတော်ကြီးတွေပြောတဲ့ဂျင်းမိနေတာမိဘတာသမီးကိုရက်ဆက်ရင်တော့ငရဲမကြည့်ဘူးမြမာရဲ့ပြဿနာမြမာရဲ့ပြဿနာတာသမီးကမိဘကိုပတ်သက်မထောက်ဘဲနေကြည့်ပါရှာမကြွေးဘဲနေကြည့်ပါဘာဖြစ်ွားမလဲဘာဖြစ်ွားမလဲဘယ်လိုပြောခံမလဲမိဘပဲပြောတာလားအဲ့တားသမီးကိုမိဘပဲပြစ်တင်တာလားဘသူတွေပါသေးတော့မိဘနှစ်ပါးပဲသူ့ကြီးသားလောသူ့ကြီးသားလောသူ့ကြီးသားလော
ซวยน่ะမျိုးไล่ซวยမျိုးไล่ปะวินญีตะคูลงอ่ะวายပြီးတော့ blame มาวายบเลมวายပြီးတော့ปิดติมาไอ้ลุงแกตะหยอกบ้าจอกตูมี้บ้าก็ไม่ไปไหนน่ะแหละบ้าจอกตูมี้บ้าก็ไม่ช่วยไหนน่ะแหละไอ้ลุงแกตะหยอกบโลติโกเกบวะฤโอဖြတ်ตันเนี่ยแหละไอ้ไอ้မျိုးเนี่ยไอ้ลุงแกตะหยอกโหลาပြီးတော့မกูไอ้นี่อเป็ดပြောแหละปะวินญีตะคูลงอ่ะไอ้ลุงแกเล้โหญีดองเหมี่ยวไม่ไปမြေတော်မြောက်ပေးမှာအဲ့လူငယ်လေးကောင်းသားမှသူမိဘကိုချွေးနိုင်မှာပေါ့အကောင်လုံးကမြမကြီးမှာမှတ်တာမြမကြီးမှာခင်ဗျာဝလုံးနဲ့ထိုးချမဲ့လူပဲရှိတယ်ဝလုံးဝါလမ်းပေးပြီးတော့ကူမဲ့လူမရှိဘူးဝလုံးနဲ့စောက်ခွက်ကိုဖျက်ရိုက်မဲ့လူပဲရှိတယ်အဲ့ဒါခင်ဗျားတို့တိုင်ပြီအဓိကအရေးမြစ်ကအီဂိုပဲအဓိကအရေးမြစ်ကအတ္တပဲအိမ်တွင်းမှာလည်းအတ္တကြီးအောင်ဗမာမိသားစုတွေရဲ့မိသားစုတွေရဲ့family ramo ha atta madan ji de family chin chin naw sao san bo sha dai ne lu wa mi ta du we de ma sao lu ya win de sao lou kai kaung ne lu wa a myo de ma sao lu ya win de a lo ha pa san bo ma base lou tha a la ba ma bi swe myo de ma da ma pa san ma sha dai ne lu wa goun nge de ho la ဟာလေးလာပြီးတော့ဘာဆက်လုပ်ရမလဲပြောကြည့်သူတော့ငါဆဲရမကောင်းရှိတော့မယ်မင်းတို့ပြဿနာအဲ့ဒါပဲမင်းတို့သူငယ်တန်းတွေကကြောင်းမှာဆရာမနဲ့အမေပြေလုံးမလာဘူးမင်းတို့သူငယ်တန်းတွေကကြောင်းမှာဆရာမနဲ့ဆွေးနွေးမလာဘူးငိုးမသားတွေရဲ့ငါလိုးမလီးကောင်တွေရဲ့ဘယ်သူနဲ့မှလေးနဲ့အချောင်းတရားတွေမဆွေးနွေးဘူးအဲ့ဒီဖေတော်မောက်တော့ဂရင်မောကိစ္စဆယ်လီဘရီတီတွေရဲ့ဆောက်တင်းဆောက်ဖြင်းအဲ့ဒီ MC ဆိုတဲ့ငါလောမသားတွေထီတောင်ထားတဲ့ငါလောမသတင်းတောက်တွေလုပ်နေတဲ့ဆောက်ပေါ်ဟာတွေပဲသွားပြီးတော့တနေ့တနေ့မာလာရှန်ကောသွားစားတော့အဲ့ဒီဆောက်ပေါ်ဟာတွေပဲပြောကြတာဆောက်ခလေးနဲ့စကားပြောနေကြည့်လိုက်ဘာတစ်ခုမှနှစ်သာရမပါအကောင်းပြောတာဘာတစ်ခုမှအနှစ်သာရပါတဲ့ဟာတွေကိုซวยนวยเล่โหมูโจเด้อ่ะเนี่ย PH ผิดแต่เฉยที่ไม่ใช่หูไอ้สอกจิ๋งโหไม่ใช่ล่ะซวยนวยต้องตัดแต่สอกจิ๋งโหไม่ใช่เว้ยเนี่ยลีเว้ยขึ้นมาบ่ฮะပါဆက်လို့ရပါဆက်လို့ရမယ်ပါဆက်လို့ရဒုက္ခဒီလူတွေဘယ်လိုပြောရမှာမသိတော့ဟုတ်ဟုတ်နန်းတဲ့ဝင်ခမရောက်ပြောရမှာမဟုတ်ဘူးနန်းတဲ့ဝင်ခမရောက်ပြောရမှာမဟုတ်ဟုတ်ပြီတဲ့သုံးသက်ပြီးဘာဆက်လို့ရမလဲဆိုတော့ငါလောမပညာရေးစနစ်ကအဲ့ဒါပဲခမရောက်သိပြီလားခမရောက်သိပြီလားငါလောမပညာရေးစနစ်ကိုသိပြီလားငါလောမသားတွေမွေးထုတ်ထားတဲ့ပညာရေးစနစ်ကိုသိပြီလားဝေမဲသုံးသက်ပြီးဘာဆက်လို့ရမလဲလို့မေးတဲ့တရောင်းသားတွေရဲ့အရေးချင်းကိုသိပြီလားခမရချိုလိုက်တွေးပြီလားတွေးပြီလားတွေးပြီလားစောက်ရဲချင်းတွေကိုတွေးပြီလားဒီပညာရေးစနစ်ဟာကျိုးပညာရေးစနစ်ဆိုတာတော့မှအဲ့စကလုံးကပျော့သေးတယ်ကျိုးပညာရေးစနစ်ဆိုတာအဲ့လိုတရောင်းသားတွေပဲမွေးထုတ်တယ်ဒါခိုင်းဒါပဲလုပ်တတ်တယ်မြမပြီးမှဘယ်အစိုးရဌာနမှာဖြစ်ဖြစ်ပဲကော်မတီမှာပြပြဒါခိုင်းရင်ဒါပဲလုပ်တယ် NLD ပါတီမှာလည်းဒါခိုင်းရင်ဒါပဲလုပ်တယ်မွေးမင်းမှာမှားတဲ့အတိုင်း USDB မှာလည်းဒါခိုင်းရင်ဒါပဲလုပ်တယ်ဒါမလုပ်ဘဲနဲ့နည်းနည်းကွန့်ပြီးတော့
အဲ့ဒါညံမြူးပြီးတော့ creativity နဲ့လုပ်ကြည့်ပါပါရိုက်ခံပါစစ်တပ်မှာလည်းထုံဤလေးကောင်းမယ်ကျောင်းမှာလည်းထုံဤလေးကောင်းမယ်စောက်ပညာရေးစနစ်ပြဿနာဟေးစောက်ပညာရေးစနစ်ပြဿနာစောက်ပညာရေးပြဿနာစာမတက်လားစာကျက်လားမိသားစုထမင်းဝိုင်းမှာမိသားစုထမင်းတူတူထိုင်စားရဲဆိုတာတော့မခင်ဗျားလည်းခင်ဗျားလည်းမလားမြန်မာပြည်မှာမလားခင်ဗျားတို့မသိမချင်းမလားအခုမြန်မာပြည်ရဲ့လက်ရှိအခြေအနေကလူအမေဇွန်ထဲကလူရိုင်းနေလို့ပဲမိသားစုစနစ်တကျဓမင်းလက်ဆုံးထိုင်စားပြီးတော့မိသားစုအရေးတွေနိုင်ငံအရေးတွေလောကအရေးတွေအမှုပညာအကြောင်းတွေတရားအကြောင်းတွေထိုင်ပြောတဲ့ဓလေ့မပြောနိုင်အောင်တော့မိသားစုလက်ဆုံးစားတဲ့ဓလေ့တော်မှမရှိတော့ဘူးအဲ့ဒီစောက်စင်းနေမဟုတ်တော့ဘူးအဲ့ဒီစောက်စင်းနေမဟုတ်တော့ဘူးဗမာလူမျိုးရဲ့စောက်စင်းဟာမိသားစုထမင်းလက်ဆုံးတော့မစားတတ်တော့ဘူးအိုးစုခွဲစုအဲ့ဒါတွေးတဲ့ပကံဆွဲပြီးတော့ထည့်ပြီးတော့အဲ့ဒါဝက်တင်နေတူတူပဲနွားတင်နေတူတူပဲကြက်တင်နေတူတူပဲအကောင့်ပြောတာလူရဲ့ standard ပေါ့ living standard မရှိဘူး living standard မရှိဘူး family value မရှိဘူး family ရဲ့အနစ်သာရမရှိဘူး family value ဆိုတာဘာမှမသိတာတကယ်ကောင်းပြော family ရဲ့ family မနေရင် family value မရှိဘူး family ထမင်းခင်ဗျားတို့ကျွန်တော်ပြောမယ်မယုံရင်ခင်ဗျားတို့ရက်ွက်ထမညနေဆောင်ထမင်းလက်ဆုံးစားရင်းနဲ့လေးနက်တဲ့စကားတွေထိုင်ပြောလေးရှိတဲ့ family ရှိရင်တို့ထားလိုက်မိသားစုဘယ်နှခုရှိလဲဆိုတော့တို့ထားလိုက်ဟေးလာကိုပကံကိုဆွဲပြီးတော့အိုးစုခွဲစုသားတဲ့ဓလေ့ပဲရှိတယ်။အိုးစုခွဲစုစားတဲ့ဓလေ့ပဲရှိတယ်။အဲ့ဓာတွေကပြဿနာ။အဲ့ဒီဓလေ့ကိုလည်းပညာရေးကမွေးမြူမပေးလိုက်။မိဘတွေကမတတ်မသိလို့ထားပါအောင်။မနေတတ်မစားတတ်တယ်မလို့ထားပါအောင်။ကျောင်းကသင်ပေးလိုက်သားဆိုဆရာမတွေတော့မတတ်ဘူး။ခင်ဗျားတို့ကလည်းဘလို့လုံးဘလို့လုံးမိသားစုထမင်းဝိုင်းမှာဇွေးနွေးပြောဆိုလေးတောင်မရှိတဲ့ဗမာတိုင်းရင်သားဖြစ်နေပြီလီအဲ့ဗမာအကြောင်းပြောရင်လည်းငါကလုံးမှာပဲဆောက်ရဲအာယုံနောက်တယ်ဗမာအကြောင်းပြောရင်ကိုဗမာတိုင်းရင်သားတယောက်ဖြစ်တဲ့စတားစတောင်းကဆောက်ရဲအာယုံကိုနောက်တာသောစင်းတွေကလီးစင်းတွေကြွာကြားတဲ့မတက်ဘူးတကယ်အကောင်းပြောတာသမင်းဆိုင်နဲ့ဆွေးနွေးသုံးသက်တဲ့ဓလေ့ကိုမရှိတာအဖေကအိမ်တော်ဦးစီအာနာရှင်ပဲခင်ဗျားတို့မိသားစုတွေအားလုံးတော်တော်များများပါအဖေကအိမ်တော်ဦးစီအာနာရှင်ပဲအဲ့ဒါဗမာရင်ကျဲမှုကြောင့်ဖြစ်တာဗမာရင်ကျဲမှုကိုတော်လန်ညာဟာလီးအဲ့လောက်ပြောနေရတာငါလုံးပါပဲတရိတ်ဆန်နေမိသားစုအချိန်ပေးရကမှမသိမိသားစုသမင်းစားမှမသိမိသားစုတံမိုးဆိုတာမှကဲစားစီစားကုန်းရေးခိုင်းကြည့်စမ်းမိသားစုရဲ့မိသားစုရဲ့တံမိုးကိုစားစီစားရုံစားစီစားကုန်းငါးချောင်းပဲရေးပြ A4 မှာငါးချောင်းပဲရေးပြမလို့မပညာမတတ်တယ်ဆောက်ဘောတွေအဘောသားတွေသူတို့ကသူတို့ခမသုံးတက်တိုင်းမှာပဲနေနေမိသားစုတွေနေပုံတိုင်းပုံသွားကြည့်လိုက်ဆောက်တော်သားတွေသူ့ဘာသူကြိုက်တဲ့ကစီထားမိသားစုဆက်ဆံရေးကိုခမသွားကြည့်လိုက်ဆောက်ဘောတွေ Amazon နဲ့ကလူရိုင်းနေသူကသူအစိုးရရုံမှာဘာရာဒူးကြီးပဲယူထားယူတာတခိုးပဲလူလိမ်ပဲစောက်စင်းမရှိဘူးအဲ့ဒီမိသားစုတွေဗမာတိုင်းရင်းသားမိသားစုတွေအားလုံးမှာကြည်လိုက်အိမ်တော်ဦးသေးကငါကွာဆိုတာအဖေလုံးတဲ့ကောင်ပဲအပြီးဝိုင်းအဲ့ကောင်ကပြောချင်ရပြောဆိုရဆိုပြီးတော့အကုန်လုံးကအာနာရှင်လိုဆက်ဆံတော့တာဒါကြောင့်ဒီတိုင်းမိဟာအာနာရှင်စနစ်ခင်းဆက်ဆံမှာအဲ့လိုပဲနေရတာ
ဘာလို့မိသားစုတွေမှလည်းအာနာရှင်နေအဲ့မိသားစုတွေရဲ့နေပဲအစိုးရတက်လို့တာမဟုတ်ဘူးလားအဲ့မိသားစုတွေထဲမှာမွေးဖွားချီးပြင်းလာကြတဲ့အောက်တန်းသားတွေငါလိုမာလာတဲ့ဘူးမသိကောမသိတဲ့စောက်ပေါ်နေစောက်တော်သားတွေပဲအစိုးရဖြစ်လာတာမဟုတ်ဘူးလားဝင်းကြီးကြောက်တယ်ဖြစ်လာတာမဟုတ်ဘူးလားစစ်ဘော်တွေဖြစ်လာတာမဟုတ်ဘူးလားဆရာဝန်တွေဖြစ်လာတာမဟုတ်ဘူးလားအင်ဂျင်နီယာတွေဖြစ်လာတာမဟုတ်ဘူးလားဆိုးရဝန်ထမ်းတွေဖြစ်လာတာမဟုတ်ဘူးလားကုမ္ပဏီဝန်ထမ်းတွေဖြစ်လာတာမဟုတ်ဘူးလားအဲ့တော့ဒီနိုင်ငံမှာနေတဲ့လူအများစုကအဲ့လိုဘူးမသိကုမ္ပဏီဘာတန်ဖို့မှမရှိတဲ့လူတွေဆိုတော့ခမည်းတော်ဂျိုသားတွေနေနဲ့ကုမ္ပဏီရုံးသွားတော့လေအောက်တန်းသားတွေနဲ့လှုပ်ထိုင်လို့ရကိုတမေးကိုရှာသားဖို့ကုံစုံဆိုင်ဖွင့်တော့လေအောက်တန်းသားတွေဈေးဝယ်သူတွေနဲ့ဆက်ဆံတယ်အစိုးရလှုပ်သွားလို့တော့လေအောက်တန်းသားအစိုးရဌာနတွေမှာလှုပ်ရတယ်အောက်တန်းသားတွေနဲ့လှုပ်ရတယ်အဲ့ဒါခင်ဗျားတို့ဘောရတယ်အဲ့ဒါခင်ဗျားတို့ဘောရခင်ဗျားတို့ပြေးလို့မလုပ်ဒီနိုင်ငံကအောက်တန်းသားတွေနဲ့အစင်းမရှိတဲ့ကောင်တွေကြီးပဲနေရာတကာပြန့်ကျဲနေတာခမားတို့ရဲ့ inner peace မပြောနဲ့ outer peace လည်းရစရာအကြောင်းမရှိဘူး outer peace ရဖို့ဆိုတာခမားတို့ပတ်ဝန်းကျင်တစ်ခုလုံးကငြိမ်းချမ်းချစ်ခင်အစင်းရှိနေရတယ်ခမားတို့ဘယ်သွားသွားငြိမ်းချမ်းချမ်းတယောက်ဝတယောက် hi hello such a good day mate အလိုပြောဖို့ဆိုတာစောက်စင်ရှိရတယ်စောက်စင်လို့တယ်အဲ့တော့ inner peace ရှိဖို့ရောက်စရာကြောင့်ဘာမှမရှိဘူးဒီနိုင်ငံက outer peace တောင်မှမရှိဘူးခင်ဗျားတို့ကျွန်တော်ပြောနေတာဘာဆက်လို့ရမလဲမေးရမှာဘူးဒါကြင်ကြံနေထိုင်ရတာကြင်ကြံနေထိုင်ရတာသိသွားရင်ကြင်ကြံနေထိုင်တော့တိသွားတဲ့ဟာလေးကိုမတိသေးတဲ့စောက်တော်သားလေးကိုထောက်ရမှာအစွဲလေးချွတ်ရမှာ Cultural Revolution စောက်သုံးမကြတဲ့အကြီးကြီးခက်ကလာတဲ့အောက်တန်းသားဗမာတိုင်းရင်းသားယဉ်ကျေးမှုကိုတိုက်ပြတ်ကြလီးလို့ပဲစာစုံဆဲတော့ရိုင်းနေတယ်ဖေတော့မောင်တော်တွေနဲ့ဈေးရောက်ပြီးတော့ဆဲတွေခေးတွေကြောင်မရဘူးငါလုံးမသားတွေအတန်အဲ့အတန်ပဲရှိတာတကယ်အကောင်းပြခမ ्या တို့တိုင်းပြည်ရဲ့အတန်ကလေခေးတွေဖေတော့မောင်တော်ပေါင်ရတဲ့ဟာတွေပြောနေရင်လူပြက်လဲတဟီတဟာပဲဘယ်သူမှသို့ဂျုတ်စီအားလုံးကမရှိရဘူးဗျခမ ्या တို့နိုင်ငံကဂျုတ်စီကမရှိရဘူးပေါင်ရတဲ့ဟာတွေခရီးမွားရည်ပဲမလို့ခမားတို့နိုင်ငံကချုပ်စီရလပည့်ဆိုင်မှာပြက်နေတဲ့ချုပ်စီလည်းမရှိရဘူးအိမ်မှာပြက်နေတဲ့ချုပ်စီလည်းမရှိရဘူးတမီးသားပြက်တဲ့ချုပ်စီလည်းမရှိရဘူးတမီးသားတွေရဲ့ဆက်ဆံရေးကလည်းစောက်စင်မရှိဘူးတမီးသားတွေရဲ့ဆက်ဆံရေးကလည်းစောက်စင်မရှိတဲ့ဆက်ဆံရေးကောက်ရိုးဘုံဘုံကဆက်ဆံရေးမြမပလာသာသွားတဲ့တမီးသားလည်းကောက်ရိုးဘုံဘုံကဆက်ဆံရေးကဘာမှာစောက်စင်မရှိတဲ့ romance စောက်တော်သား romanceဟုတ်လားသမီးသားဆက်ဆံရေးတွေကလည်းစောက်တော်သားသမီးသားဆက်ဆံရေးလင်မယားဆက်ဆံရေးတွေကလည်းစောက်တော်သားစောက်တော်သူလင်မယားဆက်ဆံရေးဗမာနိုင်ငံကိုဗမာနိုင်ငံကိုငငယ်လေးတွေက research လုပ်လာပါတယ်ဆိုမှခင်ဗျားတို့တွေကလည်းမမှန်မဲနေမလားခင်ဗျားတို့ရက်ွက်တွေကဖြစ်နေတဲ့အကြောင်းအရာတွေပြောနေတာဟုတ်ဘာတခြားအကြောင်းတွေမှမဟုတ်လားအမေရိကအကြောင်းတွေပြောနေလို့အမေရိကအကြောင်းတွေပြောနေလို့လားဗမာပြည်မှာဖြစ်နေတဲ့ကိစ္စတွေပဲပြောနေတာဟာကြီးဟုတ်ပြီသိပြီဆိုရင်ကိုယ်ကိုယ်တိုင်ကြင်ကြံအာထုတ်နေထိုင်ရ
လွယ်လာမဟုတ်ဘူးဒီလိုအောက်တန်းသားတွေကြားထဲမှာခမရအထက်တန်းသားဖြစ်အောင်နေရတာလွယ်လဲထင်သလားဂျိုသားတွေအောက်တန်းသားတွေကြားထဲမှာအထက်တန်းသားဖြစ်အောင်နေရတာလွယ်လဲထင်သလားလွယ်လာခမားတို့တွေကလူစိတ်ရှိတဲ့လူတွေကအစင်တန်းတဲ့နေခြင်းတဲ့လူတွေကအမြဲတမ်းဘသူတွေကိုအလျှော့ပေးနေရတယ်ဘယ်သူတွေကိုအလျှော့ပေးနေရလဲအမှန်တရားတွေအမှုပညာတွေလူစိတ်ရှိတဲ့လူတွေတန်တန်တဲ့နေခြင်းတဲ့လူတွေဘယ်သူတွေကိုအလျှော့ပေးနေရလဲတစ်သလုံးတစ်သလုံးဘယ်ကောင်တွေကိုအလျှော့ပေးနေရလဲဘယ်ကောင်မတွေကိုအလျှော့ပေးနေရလဲဘယ်မိဘတွေကိုအလျှော့ပေးနေရလဲဘယ်ကုမ္ပဏီတွေပိုင်ရှင်တွေကိုအလျှော့ပေးနေရလဲရုံးသွားရင်ဘယ်သူတွေကိုအလျှော့ပေးနေရလဲไอ้มันลวยแล้วลูกกูสตาร์ซองลุบปะเนี่ยมันลวยแล้วลูกกูขมย้าโดชื่ออ่ะนี่ลุบปะเนี่ยชื่อล่ะมันลวยอู้ตัวติมันลวยอู้โซบีดีไดท้าโดไม่ย่าหรอกมันลวยอู้โซบีတော့ဒီအချိန်မှာပါရေချဲမှုဒေါ်လာကြီးမလုပ်ရင်ခမย้าโดနိုင်ငံဟာမရင်ချဲတဲ့နိုင်ငံကြီးဖြစ်နေတသက်လုံးအဲ့ဒါဘူမတိကိုမတိအစိုးရတွေဝင်ကြီးတက်လို့တဲ့ကောင်းနေစွတ်တော်ကိုယ်တည်းတက်လို့တဲ့ကောင်းနေရဲ့အောက်တန်းသားတွေအုပ်ချုပ်တာကိုစပ်ပြီးတော့ခံကြရအောင်ပါပဲ။နောက်မျိုးသားအဆက်ဆက်ကြာလာ။ခမည်းတော်မလွယ်ဘူးဆိုပြီးတော့လက်လျှော့ရင်ခမည်းတော်ပဲခံမလွယ်ဘူးဆိုပြီးလက်လျှော့သမ ्या ခါလာပါလုံးခမရတော့လေအဲ့ဒါမလွယ်တဲ့ကောင်နေနဲ့ဆက်ပြီးတော့တင်းလဲနေမှာပဲအကောင်ပြောတာခမရတို့ဂျိုသားတွေကိုတခုပဲပြောမယ်မလွယ်တဲ့လမ်းတွေကိုရှောက်ရဲတယ်ရတယ်တတိမွေးရမလွယ်တဲ့ဟာတွေကိုလှုပ်တဲ့အချင်းကိုမွေးမြူချမလွယ်တဲ့ဟာတွေကိုပဲစိန်ခေါ်မှုအစ်တတွေကိုစောက်ရဲယူတတ်တဲ့အချင်းကိုမွေးမြူချအဓိကတက်တိပဲတက်တိမရှိရင်ခမရဟာလဲဘာလုပ်လို့မရအကောင်ပြောတာတက်တိမရှိရင်ခမရတို့ဘာမှရောက်မှာမဟုတ်ဘူးတက်တိမရှိရင်ခမရတို့ဟာအခုလိုပဲစောက်တော်သားတွေကြားထဲမှာချိုးချိုးနေနေနဲ့လူရမဝင်မဲနေရမှာပဲဆက်ပြီးတော့စောက်တော်သားတွေလူရဝင်နေတဲ့နိုင်ငံမှာခမရတို့အားလုံးဟာလူရမဝင်တဲ့ဘဝနဲ့အသက်တွေကြီးလာပြီးတော့အသေးခံမလားတတိမွေးပြီးတော့ဒီတိုင်းမျိုးချင်းချင်းမှုဒေါ်လာရေးလုံးမလား your fucking twice your fucking twice none of my fucking businessမလွယ်မန်းစတာဆုံးသိပြီလားမလွယ်မန်းစတာဆုံးတိတိနဲ့ထားလို့တာဘလောက်ကျွန်တော်မှဘလောက်တော့လုံးနေရလဲခင်ဗျားတို့မသိနိုင်မသိနိုင်ခက်တယ်အခက်ဆုံးပဲအလူခံပြီးတော့ကြည်တံဝယ်ပြီးပြစ်တာခက်တယ်ဒါရင်ကျဲမှုဒေါ်လာရေးဖြစ်တယ်တသက်လုံးစောက်သုံးမကြခဲ့တဲ့ဘယင်းတွေလက်လက်တွေစောက်သုံးမကြလာတဲ့ရင်ကျဲမှုကြီးကိုတော်လန်တာဖြစ်တဲ့တို့ကတနက်နေ့ပြစ်လို့မရဘူးနှလုံးသားတွေကိုခမရနိုင်ငံကိုချစ်တဲ့စိတ်ခမရဒီ community ကိုကောင်းစေချင်တဲ့စိတ်အဲ့စိတ်တွေနဲ့ပဲပြစ်လို့ရတယ်အဲ့ဒီလူတွေကိုချစ်တဲ့စိတ်နဲ့ပဲပြစ်လို့ရမယ်အဲ့ဒီကိုပြစ်နေတဲ့နှလုံးသားတွေကိုချစ်တဲ့စိတ်နဲ့ပဲပြစ်လို့ရမယ်အဲ့ဒီချစ်တဲ့စိတ်တခုတည်းကသာလေခမရကိုတတိတွေပေးနိုင်တယ် Love is God.God is love. မလွယ်မှန်းကိုကျွန်တော်မပြောနဲ့။လွယ်မလွယ်ဘူးဆိုတော့ကျွန်တော်သိ။ကျွန်တော်ကိုယ်တိုင်မလွယ်ဘူး။
မလွယ်တဲ့နေ့တွေကိုနေ့တိုင်းဖြတ်တန်းနေတာကျွန်တော်ကိုယ်တိုင်မလွယ်တဲ့နေ့တွေကိုနေ့တိုင်းဖြတ်တန်းနေတယ်ဆိုတာကိုခင်ဗျားတို့ကိုသိစေချင်တယ်ကောင်းပြောလားခင်ဗျားအဲ့ကောင်တွေကိုပြန်မဖတ်မပြောနဲ့တော့လို့ပြောနေတယ်ခင်ဗျားတို့အဲ့ကောင်တွေပြန်ဖတ်မပြောနဲ့ဥပိ္ပခထားလိုက်တော့ဆဲတဲ့လောက်ကိုကျွန်တော်တောင်းဝန်ထား Star Stone Show ကိုရောက်လာတဲ့ကောင်ကိုဆဲတဲ့လောက်ကခင်ဗျားတို့မလုပ်ဘူးမလုပ်နဲ့ချိုးသားတယ် Star Stone Show ကိုလာဆဲတာ Star Stone ကိုဆဲတာခင်ဗျားတို့ဆဲတာမဟုတ်ဘူးကျွန်တော်ဆဲမယ်ကျွန်တော်ဆဲမယ်ခင်ဗျားတို့ကျွန်တော်တခုပဲကူညီအဲ့ကောင်တွေကို report ထုတ်တဲ့လောက်ပဲကူညီဆဲတာကျွန်တော်လုပ်တာကျွန်တော်ကိုလာဆဲတာကျွန်တော်လုပ်တာတောင်းဝန်ကျွန်တော်တောင်းဝန်ထားခင်ဗျားတို့မဆဲနဲ့ခင်ဗျားတို့အကြည့်တက်ပြတယ်ခင်ဗျားတို့လက်ချောင်းထိတ်ထိတ်ထိတ်လေးနေနားပါဟုတ်လို့စာရဲရပြင်ပန်းတယ်ကျွန်တော်ပြောတာပဲနားထောင်အဲ့တော့ဒီနိုင်ငံမှာဖြစ်နေတဲ့အဖြစ်အနစ်တွေဘယ်အစမားခဲ့တာလဲသိပြီဆိုရင်ဟလာကိုယ်အိမ်ထဲကနေစပြင်တိုက်တော့ဟေးကိုယ်အိမ်ထဲကနေစတိုက်တော့ဟာဘာလို့ရမလဲမေးတယ်စောက်ချင်ရဆရာမကိုမေးတယ်လို့ပဲဆရာမကိုမေးတယ်လို့ရှုံးမှာလူကြီးကိုမေးတယ်လို့အဲ့လိုဘာလို့ရမလဲဆိုတော့စင်းကိုမစင်းစားတတ်တဲ့စောက်ချင်ရဘလို့လို့အဲ့စောက်ချင်မှာမရှိတာဟုတ်ဗျမှတ်တာခမားတို့ကျုံပညာရေးဟာចောင်းသားတွေကိုဘာမှ train မပေးလိုက်ဘာတခုမှကိုစွမ်းကိုသားတို့ team work တို့အမှန်တရားအတွက်တတိတို့အမှန်တရားဘက်ကယက်တရားအောင်တို့ဟာစောက် you fucking name it ကဘာမှရှိတဲ့ပညာရေးတွေအားလုံးနဲ့မတူဘူးခင်ဗျားတို့ကြောင်ပညာရေးကစောက်ကြောက်တွေပဲမိုးထုတ်တာအတ္တကြီးတဲ့နာလပိန်တို့စောက်ကြောက်စောက်တော်သားအောက်တန်းသားနွားတွေကိုမွေးထုတ်တဲ့ကြိုပညာရေးစနစ်ပါခင်ဗျာအဲ့တော့ခင်ဗျားတို့မိဘတွေကလည်းအဲ့ကြိုပညာရေးစနစ်နဲ့ကြီးလာခင်ဗျားတို့ဖိုးဖွားတွေကလည်းအဲ့ကြိုပညာရေးစနစ်မှာစာလောင်တက်ရလာမေးလေကြီးကြအောင်ခင်ဗျားတို့ဖိုးဖွားတွေကအဲ့ဂျိုမီနိုင်းစနစ်မှာတော့စာတက်ရလားလို့မေးကြည့်ပါဦးတလားအဲ့တော့ပြောပြမယ်ခင်ဗျားတို့ cultural revolution ကိုဒါ art ပဲ cultural revolution ဟာ art ပဲမမြင်ရဘူးမမြင်ရတဲ့နှလုံးသားတွေကိုမမြင်ရတဲ့ကြည်စံတွေပြစ်တာကျွေဆင်းသွားအောင်လုပ်တာနှလုံးသားတွေတုံဆင်းပြီးတော့ပြောင်းလဲသွားငိုယိုပြီးတော့ပြောင်းလဲသွားအောင်လုပ်တာရက်ဆက်တဲ့ရက်ဆက်ရတယ်ရက်ဆက်တဲ့စကားတွေတမင်တကာပြောရတယ်မပြောလို့မရဘူးမပြောရင်အဲ့နှလုံးသားတွေကမနာဘူးအဲ့နှလုံးသားတွေကိုကင်လောက်ပါတယ်ဆိုမှခင်ဗျားကလည်းဒီလောက်အတမာတက်နေတဲ့နှလုံးသားတွေကိုခင်ဗျားဘာနဲ့တိုင်ကင်လောက်လို့မှာဟမ်ကျိုးပြင်းနိုင်စနစ်နဲ့မွေးဖွားကြီးပြင်းလာတယ်မိဘကလည်းအာနာရှင်တွေအမျိုးတွေကလည်းအာနာရှင်တွေပတ်ဝန်းကျင်ကလည်းအာနာရှင်တွေအဲ့ဒီမှာကြီးလာတဲ့လူကအသက်30ရောက်တော့ဘာဖြစ်လဲဘာကိုစွမ်းကိုသားမှမရှိဘူးဘာမှဖောက်ဖွက်မတွေးရတော့အဲ့ဒီမှာဘာသာရေးဂျင်းတွေရှိတယ်လူအဖွဲ့အစည်းရဲ့ဂျင်းတွေရှိတယ်ဘုန်းကြီးတွေထဲတဲ့ဂျင်းတွေရှိတယ်မိဘတွေထဲတဲ့ဂျင်းတွေရှိတယ်တက်တာအဲ့ဒါအဲ့တော့အဲ့ဒီ cultural revolution ကိုပေါ်သေးသေးတွက်ရင်တော့ခင်ဗျားတို့အကုန်အဲ့ဒါဒီနိုင်ငံမှာပဲဆက်နေမနာခမရအဲ့ရက်ွက်ထဲကနေထွက်ပြေးလို့ရတယ်အဲ့နိုင်ငံတွေကနေထွက်ပြေးလို့ရတယ်တကယ်ရကြိုက်တဲ့နိုင်ငံကိုပြေးလွတ်တယ်တခုပဲအဲ့နိုင်ငံကြီးနဲ့အဲ့ရက်ွက်ကြီးနဲ့အဲ့အမျိုးတွေနဲ့အဲ့ဒီခမရမိဘတွေကရင်ထဲထွက်မသွားအဲ့လက်ကနေခမရမလွတ်ဘူးမလွတ်ဘူးမလို့ကြိုက်တဲ့ရှင်မင်းလွတ်အောင်ပြေးမင်းတို့လွတ်အောင်ငါပြေးဒီနိုင်ငံထဲကနေလွတ်မလားကြိုက်တဲ့ရှင်လွတ်အောင်ပြေးဘော်ဒီပဲလွတ်တာဘော်ဒီပဲလွတ်တာစိတ်ဝင်နေမလို့မလို့စိတ်နှလုံးသားတွေမလွတ်ဘူးမလွတ်မြောက်အဲ့တော့ cultural revolution ကဘယ်အစအိမ်ထဲကနေစပြောရတယ်မောလာပြီကျွန်တော်စိတ်ပြတ်သွားရင်ကျွန်တော်တော့ပြီစိတ်ပြတ်သွားတဲ့နေ့ကျွန်တော်ရက်လိုက်တဲ့နေ့ပဲခမရတို့တွေနောက်တော့မဆက်ဘူးအကောင်းပြောစိတ်ကူးတော့မရင်တော့ခမရတို့တွေကိုစိတ်ပြတ်သွားတဲ့နေ့ခမရတို့တွေဘယ်သူမှကျွန်တော်မတွေ့ရတော့တိလည်းမသိတော့
得了。阿刚妹，咱老哥明儿来，我再没搞那个，咱老再搞那点呢，来啥么子？来啥么子？咱老再搞那点家，第一就钱的话骗多嘛，咱老非说来骗，阿刚骗嘛，没掏，没掏，没单那留一撮，咱老爸妈辈子也交不起，没不来，哥明儿咱老这老多年了，没冤有错呢。咱老三宝万好着，咱老这老多的嘞，这老弟娘边那的，你们娘那么娘背的嘞，俺大哥嘛，爸妈们老陪嘞，爸嫂子弟妈心没老乌，爸开出来 revolution 嘛，表来没老乌，爸妈们老不错着，你来着嘞，咱老三宝万不嘞，咱老不话，你干么要嘞？啊，搞骗骗嘛，咱老大概怎么样？搞骗骗嘛，咱老大概骗嘛，大概哦，他们家都撸嘞，爸妈们家好他骗骗嘛。他们家了哎嘛，过夜把马家差一点，拿了白龙的，三百多，谁还拿新的给三百二嘛？三百多，交友多呢，不玩的哦，得高跟多呢，偏单价味道嘿。三十多爱钱家，他们家有的人来拿不着了，他们家有男人找来，他三十多没底钱了，再来没得了。哎那个，小兰来没？在那小兰嘞？哎那小兰在那工比比了，啊高不？在那工也比。咱老婆话，没钱的人啦，没钱的苦毛的苦老呢。第一没钱啊，啥老么皮肤脆，没老老的。咱讲，咱讲啥老皮的没钱老毛，啥老皮的没钱老毛不？啥老么皮的没钱哦？咱讲话，没原来叫老的，有多年啊，啥宝马好的，看明儿嘞，谢谢你们。没了，啥老么皮的没钱的，满地歪。第一路的哈，俺出路没压着，俺表来路没压着。我都罗银白的，单身我老了没压着我，第六的我得地的太白了嘞没压着我，好了，都白他的，都白他的得地的，都白他的得地的，可明儿现在有太白的，俺那个嘛，俺得地的呀，少交点便宜了没？没把我让嘛，可是单身嘛老爷了无所谓了，可明儿嘞，你来着，哥子也来过。你来着 ，star song 你来一遍 ，star song 不话我大爷问你了没 ？star song 他家没信我表没，他们家里阿龙没不来着没，真的，他家没信表没，真的不话没信你这边的，没信你这边的，搞不着，他们家里看出来人流行哦，得要钱的呀，哎那嘛，没啥业务收益了，结果的那嘛没啥务收益了，给我大爷的嘛，看出来人流行嘛，老奶没收益了，他们家里呀。老么偏，跑么出来的？大爷我教的，撸毛嘛教的，少偏么些的搞的偏，只能单么比着，只能这家没些的少偏，些的没些的多了没。哎呦，哎你三十个伢那边，看伢都少偏些么些哈，只能看伢都没得对比，只能帮俺教的。看伢都少偏些些么些的哈，看伢都老也不嘛目的的呗，只能拉老辈了没呀，撸哈。过过来了哇！过过来了哇！过六秒跑，过过来了哇！过米巴拉六米了没有？行了，老年的路的，就搞快点，接住的嘛嘞！啊，刚接住的呢，咱老邱大的不老老年才咱老弟的，他们家都咱老吃的，都老吃的，咱老他们家都老吃的，听讲没？他们家都面那里套路咱老，生意不撇的，但蛮难为看的，他们家都面那里套路咱老，地那个我们差多的了。给讲不了，看伢罗的，老年人路的，拉油的路的，偏老年家的，你的你妈的也偏闹，这种套路，这种没也得有，看伢罗偏闹没套的，这给讲不了，看伢罗偏闹套的多，够粗大的，这给这个这个老年家的粗大的也偏闹套的多，这种那么小的有，啊讲不了，这种那么小的有，够粗大的也偏闹套的多，这种看伢罗的这种没太多难的有。搞不了了，他这弄也一年是干呗。
ခင်ဗျားတို့ကျွန်တော်ကိုချစ်တယ်လို့ကျွန်တော်ခင်ဗျားတို့ကိုချစ်တယ်ဂျိုသားတွေကိုပြောနေခင်ဗျားတို့တွေကိုချစ်လို့ကျွန်တော်ဒီလောက်ထိတောက်ခဲ့ခင်ဗျားတို့ရဲ့လူမပီသားတဲ့ဘဝတွေကိုကျွန်တော်အကနေစပြီးတီးလို့ခင်ဗျားတို့ကိုသားကျွန်တော်အမုန်းခံနေခင်ဗျားတို့တွေကိုကျွန်တော်ညံလေးနဲ့ဖေးနေတာခင်ဗျားတို့တွေကိုချင်းလို့ခင်ဗျားတို့တွေလင်းသွားပါလင်းသွားဖို့ခင်ဗျားတို့တွေဖောက်ထွက်နိုင်ဖို့ခင်ဗျားတို့တွေကစောက်ဒီလိုပဲတရေပေါက်သက်ကြောင်နေဦးမယ်ဒီဗမာစောက်တော့မကြတဲ့ဗမာတိုင်းရင်းသားအောက်တန်းသားရဲ့ကာချာတိုင်းဆက်သွားဦးမယ်ဆိုရင်ကျွန်တော်လည်းခင်ဗျားတို့တန်ရောစီဖျက်ရတော့ပါတလာတန်ရောစီဖျက်ရတိတယ်စောက်တော်သားတွေဆက်နေတယ်ဆိုတော့ခင်ဗျားတို့လောက်တာရွေးနေတယ်ဆိုတော့ကျွန်တော်သိတယ်တိလို့ကျွန်တော်မရက်တာပေါ့ဗျตีโลขะเหมียวโลเล้เนเรลูกนี่ชื่อเดอ๋องาญีเรงาจม่าเรเล้กုံเดงาญีเรงาจม่าเรตรุโกตรุเปลี่ยนต้วยจาเดแห่งาญีเรงาจม่าเรตรุบาซัดลงมาตีเดแห่งาญีเรงาจม่าเรสိတ်แตกขวาเรยากုံเดแห่งาญีเรงาจม่าเรลูกตาเอสိတ်วิญญ์เปลี่ยนยะตัวเดแห่งาญีเรงาจม่าเรดีนายแกโกก้าวออกลงเนจาบีเฮโลอยวยโอตีโลอีบักโกตีโลจนมายัดကျွန်တော်မရက်နိုင်သေးလားကျွန်တော်လှုပ်เสียရည်အများကြီးပဲပုံနေတာပဲမလှုပ်နိုင်ဘူးခမားတို့မျက်နှာတွေကိုထောက်နေလို့ခမားတို့ဂျိုသားတွေဂျိုသားသားသားလှုပ်နေကြတယ်ဂျိုသားတွေရဲ့မျက်နှာကိုထောက်နေလို့ကျွန်တော်ကျန်တဲ့ဟာဘာမှမလှုပ်နိုင်ဘူးအားပေးဖို့မလိုဘူးကျွန်တော်ကိုအားမပေးနဲ့ခမားတို့ကျွန်တော်အားပေးနေတာကျွန်တော်ကိုအားမပေးနဲ့ကျွန်တော်အားပေးမှုလာပြီးလက်ကုတ်တန်တောင်းနေတာမဟုတ်ဘူးမားနေမယ်တော့အဲ့ဒါမားအောင်မယ်နော်ခင်ဗျားတို့ပရိသတ်လက်ကုတ်တန်လာတောင်းနေတာမဟုတ်ဘူးနော်ခင်ဗျားအဲ့ဒါလွဲမယ်နော်ခင်ဗျားတို့ကျွန်တော်ဆယ်လီဘရီတယောက်ကပရိသတ်လက်ကုတ်တန်တောင်းနေတာမဟုတ်ဘူးနော်ဟုတ်တယ်လူယူရိုင်းအခုအာနိုအန်ဒီဟိနိုလိုလူငယ်တွေ KDA လိုလိုလူငယ်တွေကိုကျွန်တော်ချစ်လို့ဒီကလေးတွေခမည်းတော်မိဘတွေလိုမဖြစ်ရဘူးဒီကလေးတွေခမည်းတော်အသက်၄၅၀အထိစောက်မှန်ကမမသိတဲ့ကလေးတွေမဖြစ်ရဘူးဆိုတဲ့စိတ်နဲ့အာနိုအန်ဒီဟိနိုလိုလူငယ်တွေရဲ့မျက်နှာKDA လို့လို့လူငယ်တွေရဲ့မျက်နှာတွေ노라လို့လို့ညီမလေးတွေရဲ့မျက်နှာတွေကျွန်တော်ချစ်လို့ကျွန်တော်မျက်နှာအဲ့မျက်နှာတွေကိုကျွန်တော်ဇွားပေးနေတာပဲအဲ့ကလေးတွေဟာကျွန်တော်ဇွားပေးနေတာပဲအဲ့ကလေးတွေကောင်းဖို့အရေးကြီးတယ်အဲ့ကလေးတွေမကောင်းရင်ဒီတိုင်းပြီးခွဲပြီးပြီဒီတိုင်းပြီးနောက်အနှစ်20 30 40 50ခွဲတိုင်းပြီးဖြစ်ပြီလူငယ်တွေကို invest မလုပ်တဲ့တိုင်းပြီးပါကောင်းလာတဲ့အနာဂတ်မှာကောင်းပြန်ဘာမှမရှိလူငယ်တွေကိုမချစ်တဲ့တိုင်းပြီးပါအနာဂတ်ကောင်းလာစရာမရှိဘူးလူငယ်တွေကိုတပ်ပြတ်နေတဲ့တိုင်းပြီးပါအနာဂတ်တွေကောင်းလာစရာမရှိဘူးလူငယ်တွေကိုနေရာမပေးတဲ့တိုင်းပြီးပါအနာဂတ်တွေကောင်းလာစရာမရှိဘူးလူငယ်တွေကိုခမားတို့တိုင်းပြီးပါခေတ်အသက်အဆိုးရတွေဟာလူငယ်တက်ကစိုးချောင်းသားတွေကိုအမြဲတမ်းတပ်ပြစ်နေတာအခုချိန်ဒီပဲလူငယ်တွေကိုတတ်တဲ့တိုင်းပြီးကိုပြပါဆိုရင်ခမားတို့စောက်ဗမာပဲဗမာတိုင်းပြီးပဲဗမာသိုးရရေအုပ်ချုပ်တယ်ဗမာတိုင်းပြည်ပဲလူငယ်တွေတတ်တာအဲ့ဒါဗမာသိုးရရေအကောင်းပြောတာအကောင်းပြောတာခင်ဗျားတို့လူငယ်တွေကိုတတလုံးတတ်တာသမိုင်းဆက်ဆက်မှာတတ်တာကုတရီလည်းတတ်တော့ပဲတော်လည်းထိလိုက်တတ်တယ်လူငယ်ဆိုရင်လူကြီးတွေကတတ်ချင်နေတာမှတ်တာခင်ဗျားတို့နိုင်ငံမှာလူကြီးတွေကလူငယ်တွေကိုအမြဲတမ်းတတ်ချင်နေတာချိုးနေထားချင်နေတာဖနောက်နဲ့ပေါက်ချင်နေတာလက်မျိုးနှင်းချင်နေတာအခွင့်လမ်းတွေကိုပိတ်ထားချင်နေတာလူငယ်တွေကိုဘာမှမဖြစ်လာစေချင်တာမှတ်တာအဲ့ဒါအနာဂတ်ဘယ်တော့မှတကောင်းမလား Okay လူငယ်တွေကိုတတ်တဲ့တိုင်းပြီးပါဘယ်တော့မှကောက်လာတယ်တော့မရှိဘူး
မှတ်တာကျွန်တော်ရှက်တော့မယ်တကယ်ဒီနေ့ရှိုးရှက်မယ်ကျွန်တော်ပါဝါတော်တော် energy တော်ကုန်သွားပြီတတော်ကုန်သွားပြီတလားခင်ဗျားတို့ဒီလောက်ဆိုရင်ဂျိုသားရဲ့သဘောပေါက်ကြတော့ကျွန်တော်노라ညီမလေးတို့ချစ်လို့ကျူးစင်ထားခင်ဗျားတို့ချစ်လို့အာနိုအမ်ဒီဟိန်းတို့ကိုချစ်လို့အဘဂရစီတို့ကိုချစ်လို့ဒီကလေးတွေဘူးမဒီကောမဒီနဲ့အနာဂတ်ကိုဆက်သွားရတော့ဒီကလေးတွေတော့ရှေ့ရမျိုးသားတွေလိုပဲတကောကေးဘဝသွားတော့မှာပဲဆိုတော့အရောက်မကတ်ထိုင်လို့ကျွန်တော်ဖြုံးနေတာကျွန်တော်အမုန်းခံနေတာကျွန်တော်အတိုက်ခိုက်ခံနေတာကျွန်တော်လုံးကြံတိုက်နေတာမှာကျွန်တော်အဲ့ကောင်တွေကိုပြန်ပြီးတက်ပါမှတ်တာကျွန်တော်လုံးတဲ့လောက်ကလွယ်လွယ်လေးမဟုတ်ဘူးတလားပဲပြောချင်းတယ်မနေ့ပြန်มาတွေ့မယ်တဒါရေလူတဒါဘိုင်ဘိုင်ကျွန်တော်မရက်သေးဘူးကျွန်တော်ရက်မယ်ဆိုရင်ကိုယ်ဂျိုသားတွေကိုနှုတ်ဆက်ပြီးရက်မယ်ဒါပဲမရတော့ရက်မှာနော်မရတော့ရက်တော့မှာတကယ်ကျွန်တော်မစောက်လို့မဖြစ်တဲ့မရှင်တွေမလုပ်ဘူးစောက်လို့ဖြစ်တဲ့မရှင်တွေပဲလုပ်ခင်ဗျားတို့လုပ်လို့အခုရွေးနေတာကျွန်တော်သိရတဲ့အတွက်ကျွန်တော်ဝမ်းသာတယ်ခင်ဗျားတို့တွေကိုချစ်တယ်အဲ့ဒီအတွက်ကျွန်တော်ဆက်ပြီးတော့ my own ပဲကျွန်တော်ဆက်မိုက်မယ်ခင်ဗျားတို့အတွက်ကျွန်တော်လူမိုက်ပဲခင်ဗျားတို့အားလုံးချင်းမှရှိတဲ့ကျွန်တော်လူမိုက်ပဲတားပဲလီးပဲ